ဆိုပဲနဲ့တို့များသည်ဘုရားရှင်ရဲ့ဤသို့ဘုံတို့သိကိုရပြီလို့ဝန္တာပိဋိနဲ့ဥရောကြအောင်နော်အရဟံတသထငါယမိလေတဓမ္မကေဝေတရှင်တော်မူ၏ဘဂဝါဧကဝေယံတံတိယေသာမံယောရမံတေသောကတိသံဃိရောမုသေခေဗေမနံယုတမံသူရောဤပုဇာသံဃိဗျမြတ်တရားဖြင့်အလုံးစုံသောတရားတော်မြတ်တို့ယမကုသေယံဘုရားမြတ်ဖြင့်ဘုရားရတ္တခင်တည်းတိမေသောမေဃဝိကတော်တထဘဂဝါတုသုဘုံတော်အနန္တယေနောအနန္တသဘူရောအနန္တရုတိပြည့်စုံသောမူသောမြတ်စွာဘုရားဓမ္မယုတိမြတ်နုမယုတု၍ခေခွန်ခြင်းသည်အသုဘဝေတုစိစိမတိဖြစ်ကြပါไล่คงจักเนาะอหังตันติอหังตันติอิตระเนนะตะหะอิตระเนนะตะหะอาเสวะธัมมกะทีลังอะมาริยามิอะมาริยามิทะชินพยาทะชินพยาพยาตะบิโรนิพยาตะบิโรนิพยาติยาตังกะพยาติยาตังกะยะระณะเมตตังบาโกသင်ရဲ့ကင်းပြသင်သာရအောင်သောက်ဆောက်တတ်သောသောက်ဆောက်တတ်သောဘုဝေယဟု၏ဘုဝေယဟု၏အတ္တထေသောအတ္တထေသောဤဝေစိကဤဝေစိကဣမပါဠိဖေယံဖေယံဖေပါသောဖေပါသောအာဇီဝသီလတော်မြတ်ကိုလည်းကောင်းစွာသောက်တည်ပါသည်ဖေယျမေတ္တာဖြန့်ကြရအောင်အယတ်ဆယ်မျက်နှာ၌အယတ်ဆယ်မျက်နှာ၌ဤရုံသောဤရုံသောအနန္တအနန္တသัจ java လာနိသัจ java လာနိအနန္တများစွာသัจ java ဝါသုဏမြတ်မပေါင်းတို့သည်ဘေယံခတ်တိဘေယံခတ်တိငြိမ်းကြပါစေဘေယံခတ်တိသောတာခတ်တိသောတာခတ်တိငြိမ်းကြပါစေဘေယံခတ်တိသင်္ခေခတ်တိသင်္ခေခတ်တိငြိမ်းကြပါစေဘေယံခတ်တိပေါင်းတို့လူရန်ဆန္ဒဤဝံ၍နှလုံးစိတ်ဝမ်းကြီးကြံကြပါစေဣဟံမေပုံညာအတဝခယဝဟောတုဣဒံမေတိလံ
นิพพานัตตะนิพพานัตตะติเตโยโหตุอัปปมาทีนะตัปปะทิทาอเมตตถาสุลูเปียงแท่จักบ่เนาะทุกนายเตมนกุเปียงแท่เนี่ยตะลิออกชะจ้ะเออตันนาชินะจ้ะเนาะပါတဲ့စီတို့ကြရတယ်ခွန်ကြရလားကြရပါရဲ့ကြရတယ်ကြရကြရပြီနော်တော့ဆိုင်တင်တာဒါဖော်လိုက်ပါနော်ဒီဘုရားရှင်ကိုယ်တော်မြတ်ကြီးတို့အနည်းနည်းတော့ဘုရားရှင်တို့ဒီဘုရားဖြစ်ပြီးတဲ့နောက်မှာထပ်ပြီးတော့တတဝအလုံးကိုဆက်ကြောလာကလေးပေါင်းတသိန်းညနေသိသိပြီးတော့ဟာတဲ့ဘုနာသူစင်းရည်ကြီးသောကပရိဒေဝဒုက္ခဒမနတဥပါဒဆရစင်းရည်ကြီးဖြစ်ရတဲ့အကြောင်းရင်းကိုဘုရားရှင်နဲ့ရှားကြည့်ပါနောက်ဆုံးပြီမူလလက်ဖြာကိုတွေ့ရတယ်တဲ့ပါတယ်လေမူလလက်ဖြာပါဘုရားအဝိဇ္ဇာနဲ့ပါပါဘုရားတောင်အရသံဃာကြီးသူအလုခင်နေ့စဉ်နေ့စဉ်ဘဝထဲမှာထည့်ပြီးစဉ်းစားမယ်ဆိုရင်ပြည့်ကြုံနေရတဲ့စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တာအလုံးကြီးအကြောင်းရင်းရှာတဲ့အခါမှာဘလို့ပုဂ္ဂိုလ်ကြောင့်မဟုတ်ဘူးမူလနဲ့ပြန်ကြောင်းမပတ်ရဘူး။ပြောပြကြရတဲ့တန်တိမလီမာလို့အခါအပြင်းနေမကောင်းလို့အမင်းနေမကောင်းလို့ယောဂအဖြစ်စတဲ့ဖြစ်စိတ်ဆင်းရဲတယ်လို့ပြောကြအောင်လား။ပြောပါပါဘုရား။အကြောင်းရင်းမတွေ့တာတဲ့။စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတဲ့အကြောင်းရင်းဘုံနာလေးဆင်းရဲရေကျွမ်းရတဲ့အကြောင်းရင်းကိုဝိဇ္ဇာနဲ့တတ်တာ။ဒါကိုအကဲခံပြီးတဲ့ပုံရှိပါလိမ့်မယ်ဒီပညာရှိရတယ်ဒီရာဒီစမှတ်ရဘူးလေအိုက်တဲ့ပုဂ္ဂိုလ်တို့ဒီပြဿနာပေါ်လို့စိတ်ဆင်းရဲစရာပေါ်ရင်တစ်ဖက်ပုဂ္ဂိုလ်အပြစ်တင်နေဒါမိုက်တဲ့ပုဂ္ဂိုလ်များပေါ့နော်ဒီနေ့ပညာရှိဖြစ်လာရင်တော့ဟုတ်တယ်ကုက္ကုကပဲပြစ်တင်နေတဲ့အဲဒုလပညာရှိဖြစ်လာတဲ့အခါမှာတော့ပြစ်တင်စရာပုဂ္ဂိုလ်တတ်သွားမရှိဘူးလို့ပြတယ်။တပည့်ရှင်ကဘုရားပြည့်မချဘူးအကြောင်းရင်းပြကြတော့ဆင်းရဲအလုံးရအကြောင်းရင်းကတော့ဘာနဲ့ပါလဲ။ဝိညာဉ်။ဝိညာဉ်နဲ့တဏှာ။ဒီညမဖုံးတို့ရှင်သာရိပုတ္တရာရှင်မြတ်ကြီးယဟန်တန်သွားတဲ့တရားရှိပါတယ်။ဒီကနှစ်ခါသုတ်တန်လို့လည်းခေါ်တယ်အမေကြီးဟန်တာတဲ့အချိန်တုန်းကတရိပ်ခရန်းတာမဟုတ်ဘူးတဲ့သူ့ရဲ့တူကိုဘုရားရှင်တရားဟောတာတဲ့ကျန်းနားထောင်ပြီးတော့မှယဟန်ကိစ္စပြီးခဲ့တယ်လို့သိရတယ်ဖြစ်ပုံကတော့ကိစ္စတောင်းနဲ့မလန်းမကန်းဝတ်တူးဆိုင်မှုမှာတဲ့ဘုရားရှင်ကကြီးလိုက်တော့သူ့ရဲ့တူကလည်းပဲသောတာပန်ဖြစ်မယ်တဲ့ရှင်မကြီးလည်းယဟန္တာမှာတည်တည်ဖြင့်နဲ့အဲ့ဒီမှာလက်ခံပြီးတော့ဆုံးငင်ပေးလိုက်တာပေါ့နော်တရားနာဝင်ပေးတယ်။အဲသူဖြစ်တဲ့ပုဂ္ဂိုလ်ကလက်နဲ့ခြေနဲ့ခြေထားလို့မလို့ဒီကနှစ်ခါလို့ခေါ်တာ။ပါရမီကြီးပါပဲတဲ့။သူရဲ့အယူဝါဒကဘာလဲဆိုတော့လောကမှာရှိတဲ့နေတည်လူတွေဘယ်ဘုံဘဝမှာလက်မခံဘူး။ဘာမှမနစ်တဲ့ဘူး။ဘာမှမနစ်တဲ့ဘူးလို့ပဲသူဝါဒပမမနစ်တဲ့တဲ့ဝါရအောင်တော့သုံးတာပေါ့။အသဘောလဲဆိုတော့အသေးရင်အကုန်ပြတ်သွားပြီ။နောက်ကမရှိဘူးဆိုရင်အုတ်စေကအယူရှိတဲ့ပုဂ္ဂိုလ်တဲ့အုတ်စေကဝါရ။အနုဘာတော်ဖုံးကွယ်ပြီးတော့ပမမနစ်တဲ့ကုမနစ်တဲ့ဘူးလို့သူဆိုတော့ဘုရားကလည်းပဲ။သင်ပမမနစ်တဲ့ဘူးဆိုတဲ့ဝါရကိုသင်နှစ်တဲ့တယ်မလားလို့မိကြီးတိုင်းတော့တန်တော်ဖြစ်သွားတယ်ဟုတ်လဲဟုတ်နေတာ
那培养心理的话呢，又培养心别了。所以，有时的话呢，来把握它不能。哎，比如嘛，话呢，我来看到培养单身的看，啊，就平常是比较的，有时的有许多不够多的，但没有生产的。如来来得妙，听啊！那阿瓦达罗得白塔罗讲，那有阿瓦达罗得白塔的，我许多讲的。都瓦达呢，没得罗西因给生产的，先别话嘛啦。那么偏阿尼阿就理解呢？那么都瓦达呢，古瓦达没得啦，来就来要的嘛，看其他的吧。三年呗，他的背不是好嘞，三年背，他不要背了，倒霉呢。三年呗，说的呀，骨头烂的啦，骨老米没得得了没烂了，但是也是老没，反正没的，年空的背的，不是嘞，没完了，不如干完了，不如呢，年下了不，没这个不如干这个不如呢。人工的皮不薄啦，这个三年的皮，你看人工的皮，那么都那老么大呀的皮，那老，刮下了灰灰的，一麻拉不麻拉，那都洗大不了都，那都你看秋天你在见的，我应该说你在见的皮，我都没来见过了。像那个现在就是包在这，到二百六十片块，这个三年呢，这个年空呢，都啊那老么大呀，这个现在就是的，不能算了。说到现在的新手机啊，这个哎呀，你也搞一部呢。等我完了，我完了，准备等你啊来嘛。我不我在的下台你的喇嘛呗你没有吧呢喇嘛呗哎呀不要先不要就拿你的哦后大呗哎呀都我老陪来的不能现在讲吧你不起的就那个老人出来呗我恩怨我们吹了西瓜别的你我老我得给他了因为我们虽然说在做，那么所以讲就是，人工劳动呗，过节都节完了啊，三年没出人，三年那边人工那边，那老婆那边，现在人那边，没老了。哎，老婆偏偷偏好的，那个没多啊，没多啊，你比较好来的，所以多啊，还有少来的。在上来比较培养性格的面积啊，培养那些人，那种对农民，那种完了，那农民呢？现在培养没几的，不然嘛的，你那的熟的还是老他的屋，都没谁来的都培养，瞬间老一半了。你看嘛，培养也完了，培养也有熟毛都对农民，培养新边。一定要来呗！我到马边去呢，一来到我干嘛我不要啊？我说那个，阿婆打个电话来，打个电话去生产，我打那个拉拉，打个电话去把嘞生产耶，我打他喏。但是阿边的娃这边也吧，我打把嘞娃，阿边也没去，娃也没别的是吧？我还买别的不够啊，送你七八没啦？七八没呀。我送你五三百的，送没有？我的三三骗你了不呀？不打了都啊。我还没买，我家也等那也五百，把我留好了，一百。你看，干嘛我干的看那呢？干嘛不？干嘛我？为啥干我家的话？你们去问你。大哥，接下来看到俺们了。骗不了咱的，要不了咱俩们了。
ခန္ဓာငါးဖြစ်ပြန်ဝိပါကဝေလို့မှတ်ရတယ်ခန္ဓာငါးဖြစ်ပြန်ပါလေအမေဒီကိုယောဂီကနံပါတ်4နဲ့နံပါတ်3နံပါတ်1နဲ့တူတယ်မထင်ကြဘူးဒီမှာရေးမထားတော့ဝိပါကဝေလို့ရေးမထားတော့ဝိပါကဝေလို့ထင်လားမထင်ကြဘူးတစ္ဆာကြသွားတူနေတယ်နံပါတ်4ကပါတစ္ဆာနံပါတ်1ကရောအကျိုးတရားက၅ပါးမှတိတ်တော့အနကအကျိုးရှိရင်၅ပါးကဝိညာဉ်ကဲဒီမှာလည်းပဲအကျိုးရှိရင်ပြစ္ဆေကအကျိုးရှိရင်၅ပါးကိုကြည့်ကြည့်ပါဦးတွေ့မနေဘူးလားမနေပါဘူးခန္ဓာ၅ပါးကိုပြောတာပါဘာပြောတာလဲခန္ဓာ၅ပါးခန္ဓာ၅ပါးဘယ်ချိန်ပေါ်တာလဲအဲ့ဒါအနိဗ္ဗာန်လေးပဲတဲ့စိတ်မှာအမောင်ဖုံးလို့ဟာတွင်းညာပေါ်လာဒီမှာအကောင်တက်တာဖြင်းပြီးတော့ဟာညာမလာကံတဲ့ညာမလာပါလေခန္ဓာအင်္ဂဏီးရှိသူ့ရဲ့ကံအရှင်ဟူဟာလူနဲ့တူတဲ့ဘဝကံအရှင်သောကြောင့်ပြောင်းလဲနေတဲ့အချိန်မှာတည်သောကြောင့်လူတန်ကြီးမြင်ရတာပါအမြတ်နဲ့လူတန်ကြီးဒါနမနေကအကျိုးတရားကိုတည်အောင်နော်ဒီမှာဒီမှာသင်ရမိနမူတာမှာသက္ကာရနဲ့ကြတော့ဝိညာဉ်နာယောသလာယနာခန္ဓာဝိညာဉ်တာဝခန္ဓာ၅ပါးလို့လည်းခေါ်တယ်ဆိုတော့ဒီမှာရည်ကြီးတော့လည်း၅ခုရှိပါတယ်ဟုတ်ပါတယ်ဝိညာဉ်နာယောသောတာအနတ္တလက္ခဏာသုတ်တံအသွားမှာကြတော့ယောဝေဒနာခြင်းညာသုခာယေသကအသွားလာတူလားမှန်ပါဗျာပမာယောဝေဒနာခြင်းညာသုခာယေအတရားကိုခေါ်လိုက်ပါတော့နော်ဒီမှာကြတော့ဟာအပ္ပဝယဝေဒနာပိညာပိညာလို့ဆိုထားတယ်နော်တဏ္ဍလက္ခဏသုတ္တအသွားကြတော့ယုဘခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသိက္ခာရခန္ဓာဝိညာဉ်ခန္ဓာပုံမှန်ကြတော့ပြန်သွားလိုက်ပါဦးဒါဆိုရင်တဏ္ဍပြန်သွားတယ်နော်ပုံမှန်ကြတော့ပရိသတ်ဆိုတော့ဝိညာဉ်နာယောခန္ဓာဝေဒနာခန္ဓာအသွားတူလားတူပါဘူးအဲ့တော့ဘုန်းတော်ကျမ်းတယ်မခင်ကျမ်းကြီးခဲ့တဲ့မိုးဆာဖိန်ကိုယ်တိုင်လေးစားရတဲ့နိခံနေရတဲ့ညောင်လို့ဆရာတော်ပြောတာရှိခဲ့ဘူးလေတဲ့ညောင်လို့ဆရာတော်ပြောပရိသတ်တော်တရားတော်မှာမနှံကျွမ်းကျင်နေလို့သိရပါတယ်ဗျာ။ဒါပေမဲ့ဤသားမှာကြည့်လိုက်တော့ဟာဒီအစဉ်လေးဟာတဲ့ဒီပိဋကဓမ္မကစာယူစနိပရိယေကြီးရှိတာကိုရှင်းနားလည်ထားရမယ်တဲ့အင်း၄၀ရှိတယ်တဲ့ဘယ်လောက်ရှိတာလဲ၄၀ပါဗျာအာယပရိယေအယူဆနီးဘယ်လောက်လဲ၄၀ရှိတယ်နောက်ပရိက္ခသုံးပုံကိုနည်းနည်းကျေဝန်းတဲ့အမုဒ္ဒရာယီလို့လည်းဥပမာပေးပါတယ်နည်းနည်းကျေဝန်းတော့ဟုတ်ပါဗျာတပက္ခရအောင်ကူးခတ်တဲ့အခါမှာဆိုတာကနိဗ္ဗာန်ပေါအောင်လိမ့်လာတဲ့အခါမှာတဲ့သာယူဆ၄၄၀နဲ့ရှင်ပြီးတော့ဖတ်တယ်မှာတော့ပေါက်တာဆိုတော့၄၄၀ဘုရားအလွတ်တော်မရဘူးလေအဲရိုက်ပြီးသားပေါက်ပြီးသားအရှင်မြတ်ကြီးကြီးဟောတော်ယူရပါတယ်အဲယဟန်တာသွားတဲ့တတ်တော်ကြသွားတဲ့ညောင်လို့ဆိုတော့ဖျက်ကြီးရဒီအစဉ်လေးတွေတဲ့ပရိသေပရိသန်တွေအစဉ်လျှောက်တယ်နီးလို့ဘာပါပရိသန်တွေကမ္ဘာတေကနီးနဲ့ယူရပါတယ်လို့အဆုံးမှထားတာတွေ့ရတယ်။ဒိဋ္ဌာမှုကတော့မရှိပါဘူး။ဆရာကြီးစီမှာတွေ့ရတာနော်။ဝိညာဉ်ဒီပရိသေဝိညာဉ်လို့ယူပါတယ်လို့ဆရာကြီးကလည်းအမိရှိတာတော့ဒီအစဉ်ကိုဘုရားဖတ်ကြည့်တော့ဘာလို့ပြောနေတာလဲဆိုတော့ပြည့်တဲ့ကံအရှင်ကနတ်ဖြစ်စေတတ္တရတုဖြစ်စေဒုနဲ့တူတဲ့အရှင်ရှိရင်တေကနီးမှာနမိအားဖြင့်နမိအားဖြင့်မိဝိုင်းရဲရဲကိုပေါ်လာတယ်
ဘာပေါ်တာလဲအမိပိုင်းကြီးဟောလာပြီအိပ်ပေါ်တင်ကျုပ်သူဖြစ်သွားတယ်ဥမာကတန်နေပြီပြီတဲ့မတိတော့အိပ်ပေါ်သူဖြစ်နေပြီတင်းကလေးကလည်းရှင်နေပြီပြီးတော့မှဒါကြီးထွားလာတယ်အမြုပ်ကလေးဖြစ်လာတယ်ဒါစားတဲ့အမြုပ်ပြီးတော့အသားဆိုင်လေးဖြစ်လာတယ်ခက်မှန်ကမရပေါ်လာတယ်ပြီးတော့အစင်းနေပြတယ်နော်အဲ့မှာနှလုံးကိုယ်လေးစပေါ်ရင်နာယုတ်အစင်းလို့ပြတယ်။နောက်တွဲ6ပါးဆုံးလို့ရှိရင်6ပါးတော့အာယတန6ပါးတော့ဗာလဲ။အာယတန။တောင်တန်တိဆက်တဲ့ခေါ်ပါလေတရားညာပြီ။စလေအပေါင်းအာယတန6ခု။အာယတန6ပါးပေါ့နော်။6ပါးတော့အာယတန6ပါးမျက်စိနာမ်ကောဆက်ဖြစ်ပေါ်လာရင်တက်လိုက်တဲ့အစင်းလို့ခေါ်တယ်။အင်္ဂါဆုံးသတ်တဲ့အခါမှာအောင်ရတဲ့ရင်ဖတ်တတ်ဝင်တာပေါ်ပြီးတိပြီလို့ပြောတာပါဆိုတော့ပရိသေအစဉ်စဉ်ကိုအစဉ်လျှောက်ခေါ်တာလို့ပြောရဟောသွားတော့ခေါင်းကြီးကအလုံးနာလေအောင်ဖိုင်ထင်းကတဏိတားလေးရဲ့ပြောင်းလဲပုံကိုထုတ်ပြန်တော့နားလည်မှာလို့ပြောပေါ့လို့ရှားပါလေဝိခေသိမ့်မပညာရှင်ကြီးကျေးဇူးတင်ဖို့ကောင်းတယ်အစဉ်စဉ်ကြည့်အောင်နော်မေးလေးပြေးလိုက်ဘယ်ပြေးလဲအဲ့ဒါမှအမြုပ်ကလေးဆင်းရစမယ်နော်။ဒီနေ့အသားစိမ်ဒီပြောင်းလာတယ်အမြုပ်ကလည်းအသားလုံးဒီပြောင်းလာပါတယ်။အဲ့ဒါအမြုပ်ကလေးကစပြန်သွားမယ်နော်ဒီမှာ။ဒီနေ့ဒီနေ့ပြောင်းလဲလာတာပါ။ဒါဖုံးလို့ဘိုင်သေးဝမ်းထဲမှာဖြစ်ခဲ့တဲ့အစဉ်နော်။ဒီဝမ်းသားရင်မှာဖြစ်တဲ့အစဉ်ပါပဲ။ဒီအနာရုံလေးအတွင်ကပြပြနေသူရဲ့အည်သေးသည်တဲ့ဖေယောင်းမှကြတော့မုံကျွေးသေးကဲ့သို့ပဲအားရလေမုံကျွေးသေးကဲ့သို့ပါဗျာတက်စီစီလေးဖြစ်နေတာလေနော်ပြီးတော့နှလုံးသားဖြစ်မဲ့နေတာစိတ်မဲ့နေတာနှလုံးအင်းကြီးကသွေးပြေးလာတော့မှနှလုံးခုန်လာပါဒီပါတာခုန်ပြီအဲ့ဒီအချိန်ကိုနှယုံစင်လို့ခေါ်ရပါတယ်ဘယ်လိုခေါ်လဲနှယုံစင်ပါဗျာနှလုံးမခုန်ခင်ကြည့်အောင်ကအပောင်ဝိညာဉ်မခုန်ငင်ကြည့်ရပါဘူးဝိညာဉ်အဆင့်လိုယူရမယ်ဘယ်လိုယူရမလဲအမျိုးသားလုံးစေးပြောင်းလဲဖြစ်လုံးကိုမဆမချင်းစိတ်မပေါ်မချင်းဟာဝိညာဉ်အဆင့်တလုံးကိုစလိုက်တော့မှဘာပေါ်လဲနာယုံအဆင့်ရလဲမလားအဲ့မှာစိတ်စာမိပြီလို့မှတ်ရမယ်စိတ်ကပါလဲစာမိနေပြီတို့နှလုံးသွေးမှာစိတ်ကပြီးထားတော့စိတ်ကသဘောတရားအာရုံတွေဆွဲဖွဲ့တော့မှန်တော့လို့ပဲလူကြီးရည်ပေါ်မလာဘူးလားမှန်ပါပါဗျာအဲနောက်စေကကျလုံးသွင်းတော့တာပဲအဲကလေးများသမားပြန်ပိတ်ထဲမှာကအရင်ဘဝသာပြီးတည်တဲ့ပုဂ္ဂိုလ်များတော့စာရင်နာတောင်းတတာများပါတယ်အဲတော့သူစာရင်နာတောင်းတတဲ့အာယုံတက်တည်နေတွေ့ရပါမပါဘူးလားမှန်ပါပါဗျာမိခင်သုံးသားနဲ့ဆက်နေတယ်ဘာနဲ့ဆက်တာလဲမိခင်သုံးသားဆက်နေတော့မိခင်သုံးသားရုပ်တဲ့အခါကျတော့အမေမှန်ကဆိုင်နဲ့ကလေးဆိုင်နဲ့ပုံကြီးပေါ်လာဟောပေါ်လာအဲ့တော့ချင်းရင်တားလေလို့ခေါ်တယ်ဘယ်လိုခေါ်လဲချင်းတားပါဗျာကလေးရဲ့တက်တည်နဲ့ဆိုင်ပါတယ်ပြီးတဲ့ဘဝတက်တည်ပါလာတာကိုလို့တမ္မုရိမုန်ရှင်ဆရာတော်ဘုရားကြီးအလောင်းနေရာတန်နေမိတဲ့အချိန်တုန်းကအမေကအစားအစာမတောင်းတဘူးဥပုပ်ဆောင်ရင်းလာတယ်တန်တန်ရှင်နေပြီးတော့ဘုရားကမှမနေတော့လားပြီးတော့ပြိကစားပြီးချက်ချင်းလာတယ်။အတင်းလူကိုပဲစာဟုနှစ်ရက်နေရတယ်။အဲဒီကိုပဲကိုနှစ်ရက်နေအကုန်ရတယ်။ဘုရားဆိုင်ဘုရားကမဆင်းဘူးတဲ့။ကလေးရဲ့တတိပါလာတာလေ။ဒါဘုန်းတော်ဘုရားရှင်အလောင်းတော်ကြီးတန်းနေပြီးတော့လို့ပဲ။ဒရမယဟာအမနာဆင်ကျင်သွားတာ။ဘယောက်ကြာမဆင်ဘူးလည်းမပေါ်ယဟန်တာကဲ့သို့ဆင်ကျင်သွားတာ။ပြမျက်လုံးကလည်းတတိပြောင်းဘူးလား။နဲ့မြေလုံးဖြစ်ပြီးတော့နဲ့မြေလုံးနဲ့เนาะကလေးကိုပိုက်ထဲမှာနေထားဖို့အကုန်မြင်နေရတာတော့ကအဲ့အာဘလောက်များလဲဆိုရင်စက်ကြောလာတဲ့တောင်းကနမီး4000နေတဲ့လာပြီးတော့စောင့်ရတယ်လို့သိရတယ်အဲ့ဒီကြောင်းသွားတာတော့ပေါ့မလားနမီးတရားမညာချင်းချင်းတတာတကူလဲထောက်ချင်းအားဖြင့်ဒီမှာရင်စိတ်စပြီးတဲ့ဆိုတာမတည်ကြဘူးလားမတည်ပါဘူးအနယုတ်ဆင်းလို့ခေါ်ရမယ်နော်။သိမ္မာလောကကအုံနောက်မှာစိတ်မိတယ်လို့ကထင်တယ်။
တဲ့နဲ့ဆန်တော့လေဥနောက်မှာကျင့်စဉ်တိုင်းရဒီမှာပြီးတာတေချာနေတယ်အဲ့တော့နှလုံးသားမှာမရှိဘူးဥနောက်မှာမိလို့ထင်းနေကြတယ်အဲ့တော့ဥနောက်နေနှလုံးသားဗမာမှန်တယ်လဲဆိုတဲ့မိကုန်းကိုဟိုတုန်းကယောက်ျားကြီးမိမိပါကြတယ်အဲ့တော့ဆရာကြီးညာလည်းပဲဥနောက်အကြောင်းတော့မသိဘူးအဲ့စိတ်အကြောင်းတော့တဖျားဟောတယ်မဲ့ဆိုဟောဟောပြီးတို့တော့ရှင်ပြီးတော့မသိတော့သူတို့လည်းမကြည်မနှက်နေပဲနေကြတယ်ဘောင်ရဒီပုံထုတ်တော့မှဒီပုံထွက်လာတာသူထုတ်တဲ့ပုံမှာပဲအဲ့လာမှသူ့ကိုမေးရတယ်ဒီညမှာကစဉ်းစားကြသင်္ကန်းတားတဲ့အချိန်မှာအုံတော့ကလေးလေးမှာအုံတော့ပေါ်သေးလားပေါ်သေးပါဘူး။အာရောပြည့်စုံသေးလားပြည့်စုံပါဘူး။ပြည့်သေးဘူးဒီမဆုံးသားမှာစပြီးတော့စိတ်ကြီးကတေချာနေတော့ကြောက်။ဘုရားမေကန်နေကမှာဟောတော့ဆရာဝန်ကြီးကအဲဘယ်သူမှန်းလဲလို့ဘုရားမန္တလာသိပ္ပံမန္တလာဆိုတော့ဒီပုံကြီးကရှင်းနေပြီလေ။ကြီးကြတယ်ဘုရားမနောဘုရားညို့မှားနေလားသိတည်ကြတာဟုတ်နော်သုံးသားမှာစိတ်ကစပြီတာပါလို့မှတ်ရမယ်နော်ကောင်းပြီဆက်အောင်နော်ပြည့်တဲ့ကံထောက်ပံ့တာပါတဲ့ကံမဝရှိဝိပါကဆိုအကျိုးတရားဝိပါကပါလေအကျိုးတရားကံမဝအရှိန်မကုန်မရှင်းဝိပါကဟုတ်တာမရဘူးအကျိုးပေးနေပါနော်နှလုံးကုန်လည်းမရဘူးစိတ်ကလည်းမရဘူးပြည့်တဲ့ကံမဝကကံရှိရတစ်ဆောက်ပြတာပါပြန်ကြည့်ထွာလာပါပါပြောင်းနော်ညလုံးအိမ်တန်ဒီလေးစတိထောက်လာပြီတမဆုကပဒါကလေးစတော့မေးတဲ့ဒီမှာတဲလာပြီပေါ့နော်နာအိမ်နှခေါင်းအိမ်ဆန်တဲ့ပတ်သက်တဲ့ကြည်တဲ့အိမ်ကိုယ်ကြည်တဲ့ကြည်ဖိနစ်ထောက်လာပြီလို့သိရပါတယ်တချောင်းလေးလည်းပေါ်လာပါတယ်တချောင်းချောင်းလေးပေါ်လာတာကိုရန်နေချောင်းနေနေချောင်းကောင်းရလေးပေါ်လာဦးခက်မှန်ငါပြာလို့ခေါ်ရဲတယ်ဘယ်လိုခေါ်တာလဲခက်မှန်ပါဗျာနော်နေရလေးစပြီးစောက်လာပါပြီခုချိန်ကြီးအုံနောက်အောင်ပြောတယ်မပြည့်စုံသေးဘူးနော်မှန်ပါပါဘူးဒီကံရှင်ကထောက်ပံ့တာပါလို့မကြပါနော်အုံနောက်ဒီစပြီးရဲ့ဒီပါဒီညမှာလည်းဘုံတို့အညိုလက္ခဏာတွေကလည်းအလကားရတာမဟုတ်ဘူးတွေ့တဲ့ခံအရှင်ဟိုရဲ့တက်တည်ကြဖို့လို့ပြောင်းလဲတာပါလို့သိရပြန်တယ်။အုံနောက်ဖွဲ့စည်းပုံဆိုရင်ဘုံတို့ဒီဘုရားဟောမှာပါပါတယ်။အရင်တောက်တဲ့ပုဂ္ဂိုလ်တွေဒီအယူဒတ်အမှုဒတ်တဲ့အယူဒတ်အမှုဒတ်ကုသိုလ်များလို့လူပြန်ဖြစ်ရင်တောင်လူယူဖြစ်ပါတယ်တဲ့။ဒီဖြစ်လဲပါတယ်လေ။အဲ့ဒီအကျဉ်းတော့ကြောက်စရာကောင်းတယ်နော်ခွေးဖြစ်လဲခွေးယူနွားဖြစ်လဲနွားယူပဲလို့ဘုရားဟောတာတို့ယေဟန်ဆွမ်းတကအိမ်ဆွမ်းသားကျွားတော့ဒကာကြီးကဆုံးပါတာ9နှစ်ကျော်6နှစ်လောက်ဖြစ်နေအဲ့ဒီမှာသမီးလေးအိမ်သူသမီးအိမ်မှာကျောင်းဝင်စားတာလို့ပြောတယ်နော်အဲတွေ့တဲ့အခါကျတော့ကလေးလေးက9နှစ်လောက်ဖြစ်နေပြီဟောဆုံးတာ6နှစ်ကျော်လောက်ဖြစ်သွားတာမဲအဲ့ကလေးလေးမွေးရစီဝတက်တာသူ့တည်းပဲအကုန်လုံးဖြစ်နေတာဒါမဲ့ကလေးလေးကဥကြောင်ကြောင်လေးဖြစ်နေတယ်အကားလည်းမပြောဘူးဥကြောင်ကြောင်လေးအုံတော့မပြည့်စုံဘူးတေချာဘောက်ကတော့အိမ်မဲ့ပြေးဝင်တာတေချာတယ်အဖိုးကြီးအဲ့နဲ့ဘုရားဟောမှန်တယ်မှန်တယ်သိကျင်လို့သူ့ရဲ့ရှုပ်ဝဲချက်ကိုမေးရတယ်အဖေကြီးကလို့အလူတန်းလဲဝါဒနာပါတာပဲမနသိနာကောင်းတာအမှန်လို့အဲ့မလို့လို့အရက်တောက်တတ်သလားလို့ဘုရားမေးလိုက်တာသူကျွတ်ထားတာဟုတ်ဘုန်းရဲ့တားလို့မရပါဘူးဒီကန်နည်းစီတောက်သွားတာပါအဲ့တော့သူကတန်းနာကနဲ့ကင်သူတစ်ဖက်သားကအစင်းသိဖြစ်အောင်ဝတ်စရာအစင်းသိစားစရာအစင်းသိဖြစ်အောင်သူပြောပြီးတော့ပြောတဲ့ပီတိကသူသောကျိုးပြီးကိုယ်တအကုန်အစင်းသိဖြစ်တာပေါ့တော့ပါလားချမ်းသာတယ်ချမ်းသာနဲ့လူချမ်းသာတယ်အမလို့အရက်ကတော့အယူတန်ဆိုတော့အယူချမ်းသာလေးဖြစ်နေလို့ခေါ်လဲဘူကြောင်ကြောင်လေးနဲ့ချမ်းသာနေတာဆိုကံတခုရောနာဒါဘုရားတကလွဲနေရှိပါမလားရှိပါပါဘုရားဟောပါရလဲတော့လူချင်းတော်ဒီကံတွန်းချင်တွေရေးတာဘုရားမှတ်အောင်ဘုရားကံလာသားလေးတွေအရင်ဆိုင်ထိုင်ပြီးတော့အယူကိုနမ်းပြောတယ်အယူကလည်းလေဘင်းမှာလူစီွက်ကြီးရောပြည့်ဆောက်ဆွဲထားတာဆောက်သွားတဲ့အယူအဲ့ဒီတောက်မလားဆိုတော့တောက်လို့
တောက်ထားတယ်မို့လို့အမှုတော်မပြေသေးဘူးသူကအမှုမပြေသေးတန်တန်နေလို့ငါတောက်တာတန်တန်နေလို့ငါတောက်တာသူကအမှုမပြေသေးဘူးလို့ပြောတယ်မင်းတို့ကတောက်ကြကွာလို့ပြောတယ်တောက်တဲ့ဘုကအရင်တောက်ပါများလာရင်ဘောဆက်စိတ်ထက်ပါတော့အယူတဲ့အမှုတဲ့တော့ပေါ့လားနည်းနည်းလေနော်အဖေကစကားတော့လွဲပါမလားလွဲပါပါအရင်သမားတွေပါရင်တော့သတိပေးပါလေအဲ့ဒါမှနေခက်တာတားလို့ရှိရင်ကဲလုံးလို့ပုံကြတော့တောက်တာတောက်တော့အားပေးတယ်။အဲ့တောက်တယ်ဘူးခံရမှာလေ။ဒီပေါ်ပျက်စီးမှာပေါ့နော်မှတ်ခဲ့ပါ။အမ်ဒီခါဆက်အောင်နော်။သုံးနာအောင်ကြောကြီးကပြေးနေပြေးဆုံးလာတော့မှတဲ့ကလေးလေးကလှုပ်ရှားနေမှာလေတဲ့လှုပ်ကြည့်တိလိမ့်မယ်နော်။ဆက်တယ်အကုန်ရပြန်မှာ။လက်ပြားရှိလိုက်အကုန်ဆက်တယ်ပြီဆိုတော့မှတိပါလားကြည့်ရင်တိလို့ရတယ်နော်။ပါရိုးလိုပဲဆက်လိုက်ခံမှာထီးပြီးမှကံမြောက်တယ်လှုပ်ရှားလာတာပါဒီညမှာလဲဘုံလို့မှတ်စရာရှိတာကအလုံးကြာဥတာကပိုက်ထဲမှာထုံးစံအပြင်6လလွယ်ဆယ်လပါပြောကြည့်ပါဦး6လလွယ်ဆယ်လပါအဲ့မှာလာသူသင်္ကန်းစာကြည့်ကြည့်ပါဦးနော်ပြုတဲ့ကံအရှင်ဟောကံမဝရှိလို့ဝိပါကဆိုတာတိတ်တိတ်ကြတယ်ကံရှင်ကဝိပါကအကျိုးပေးနော်ဝိပါကကဘာလဲအကျိုးအကျိုးဝိပါကကအကျိုးတရားဝိပါကဘာလဲတရားပါဗျာအဲကံရဲ့အရှင်ဟုံးမကုံမချင်းအကျိုးပေးရမရဘူးတဲ့မှတ်ထားမယ်နော်ဝိပါကအကျိုးပေးကိုဘုရားရက်ပြလို့မရဘူးတက်ပြလို့မရဘူးအေထုံးတယ်က6လလွယ်တလားပါဒါမျိုးကံရှင်ရထောက်ပါရင်တဲ့ဘိုက်ထဲမှာ9နှစ်နေပြီးတော့9နှစ်ဖွားတဲ့ပုဂ္ဂိုလ်ရှိတယ်နည်းနည်းနေရပြီးတော့သုတ္တသနမှာယင်းဤရှိမိတာပုဂ္ဂိုလ်ပါပဲရှင်သေးဝီလေးရဲ့အလောင်းခရာတဲ့ဘာလို့လဲရှင်သေးဝီလေးရဲ့အလောင်းခရာပါဗျာအမိဝမ်းထဲမှာ9နှစ်နေရတယ်အမေက9နှစ်လွယ်ထားရတယ်ဖွားတော့လေအမေကမစားနဲ့မတတ်နဲ့9နှစ်ဖွားယူပါတယ်မစားဘူးလားဟုတ်ကဲ့ရဲ့သဘောတရားစိတ်ကိုယ်ရင်းနဲ့စမ်းကြည့်တယ်ကာမစိတ်နေရလို့ခေါ်တယ်နော်လူဖြစ်လဲဆိုတော့အဲ့တားမိနှစ်ယောက်ကဘဝတခုလုံးကတဲ့မေတော်ကြီးကတားရှင်မြေကစစ်တိုက်တာအားပေးတယ်တဲ့ဘာပေးတာလဲစစ်တိုက်တာလဲဝါသနာပါတာဟုတ်အတိုင်းမြေတွေကိုသွားစစ်တိုက်နေဝိုင်းပြီးပြည့်လက်နဲ့ချပြီးဆိုတော့မှအိုးဘာသာသိနေတာသိနေတယ်အဲ့လိုနော်အဲ့တိုင်းမြေတခုကြတော့ဝိုင်းထားလားလက်နဲ့မချဘူးတဲ့အရှင်မပေးဘဲနဲ့ခုနှစ်နှစ်ကြာသွားတယ်တဲ့တော့ကြာသွားလေလူတွေလည်းမတတ်ရှင်ဘူးပစ္စည်းတွေလည်းပဲအကောင်းသားဖြစ်သူရှင်တော့ဘုရားဝိုင်းဝန်းဝိုင်းပြီးအင်အားပြထားတာဘူးဘွာလည်းပဲဖက်တော့မတတ်ဘူးလည်းပဲလက်နဲ့မချဘူးခုနှစ်ကြာတော့မှအမေကကြာတော့ငါသားကမိုက်လိုက်တာရိတ်ခါဝင်ပြီးတဲ့မလွယ်ပေါက်ရှိလို့ပေါ့တဲ့စားစရာရှိလို့လက်နဲ့မချတာပေါ့ဒါမလွယ်ပေါက်ကိုရှာပိတ်လိုက်ပြီးတာပဲလို့ပြောလိုက်တာသက္ကနာညာလို့ပေါ့အရှင်ဘုရားတို့ဘုရားရေးသားမြှောက်လိုက်တော့လို့ပြောလိုက်တဲ့သက္ကနာလို့ပေါ့သဘောမဟုတ်လားဘနာမှာပုံပေါ်တယ်နောက်စီကတန်မိုးမဲ့ကံနဲ့အရှင်ဘုရားတို့ဘုရားရေးသားမြှောက်လို့ဒီလိုတန်မိုးမထားဘဲနဲ့ပြစ်ပယ်တယ်ဆိုရင်ပြောချတဲ့တတိယငါးဆက်ကံဆိုရင်တော့အစရင်နေလာညာလားသူလည်းပဲရိက္ခာကြီးဝန်ပေါက်ရှိလို့ပေါ့ဘလဲပေါက်ရှိလို့ပေါ့အဲ့ဒါပြေးလို့ရှိရင်ငါသာပြီးတာပဲလို့ပြောလိုက်တာကလူအများကြီးကိုစဉ်းစားပါငက်ပြန်ပြီးတော့ပူလောင်ပြီးတော့ဟာလက်နဲ့ချအောင်လို့ပုံခေါ်တာဖြစ်တော့ကြောင့်အများစီစီအောင်ဒုက္ခရအောင်ကြံစည်တဲ့မျိုးတွေရမှာပါဘူးလားအဲ့ဒီမျိုးတွေတိုင်းယူပြပါတော့လူတယောက်ဆိုရင်တောင်ဒီလမ်းမရှိရင်အစထောင်ကနန်းရှိတယ်တမ်းမြရှိတယ်ဒီတော့များစွာရဲ့ပူလောင်မှုကိုသူစိတ်ကကြံစီပြီးတော့ဟိလိုက်တဲ့တတ္တိယအကိမ့်မသွားဘူးလားမသွားပါဘူးဗျာအမေက9ရက်ခံရတယ်ဒါကအလုံးမွန်းကြအောင်ပိတ်ထားတာ9နှစ်ရှိတယ်ဟုတ်ပေါ့လားတာမုဆရာဘိုင်းကပြောဘူးတယ်ဝမ်းနဲ့မှာကွဲတဲ့အလုံးထောင်ချထားသလိုပဲကွာအလုံးထောင်ထောင်ချအလုံးအလုံးထောင်နဲ့နော်ချက်တယ်နဲ့ရှင်နေရတာဘဝတော်လည်းမြင်ရတယ်နော်အဲ့တိုင်းကလူများစွာဝန်းကြအောင်ခုနှစ်နှစ်တော့ဝိုင်းထားတာဟုတ်
ไอ้ตำแหน่งตะนี่จองไปแท้มาคุณเนี่ยนี่ยะตายกันอเมียงับใหญ่ไปแล้วเนี่ย6อยู่ซะแก่ล่ะคนเนี่ยอ่าต้องบอกล่ะเอออเมียไม่ซ้าเนี่ยไม่ต้องเนี่ยนี้ว่าไปแล้วคนเนี่ยมวยอยู่ว่ะดูတော့ตะโจบีต้องบอกมั้ยล่ะตอนสกาပြောเองပြောได้ပြောดีท่าอ่ะสกาน่ะอ๋อดาบาမျိုးสิเลยတော့อเมียแก้ขัดเนาะอนุอาลงนี่กูเยအာမီဆက်အောင်နော်ဒီပုံလေးကတော့ဆက်ဘောမွေးကနေရိုက်ထားတဲ့ပုံလေးပါပဲ။ကောင်းကြီးကိုသေးလေးပြောင်းကြည့်လိုက်နော所以你能玩的呢那你把威尼那有达赖那潘达乌不是达赖先叫做玩的嘛没玩的嘛答应的嘛现在表来不过平安行啊你把你的衣服给他好被给他都抵押了သာသာရင်တန်နေမိလိုက်တယ်ဝိညာဉ်စိတ်အိပ်ပေါ်တဲ့ကုသိုလ်ဖြစ်နေတယ်တခါအမျိုးအသားတိုင်းဖြစ်ပြီးတော့အမျိုးကနေအသားတိုင်းစိတ်ပြီးတော့နှလုံးကုန်လေးစရင်ဘယ်လိုခေါ်လဲနာယုတ်စိတ်တော့ပေါက်ပြီလားဒါမျက်လုံးအင်းရဲ့နာနှာခေါင်းလျာကိုယ်စိတ်ဘာသာဘာသုံးပါးရင်ဘယ်လိုခေါ်လဲတဏ္ဍာယနာအစိတ်၆ပါးတော့အာယတန၆ပါးတော့အာယတနအဲ့နသာကဒီစိတ်စိတ်တွေဖြစ်ပေါ်ရတဲ့အကြောင်းတွေမှာပါတယ်လို့မှတ်တယ်နော်အတွင်းအဲ့6ပါးပြည့်စုံတော့မှဒီဖတ်တဝိညာဉ်ဖြစ်ပြီးပြီဒါပြည့်စုံစိတ်ရောက်တဲ့နီးလို့ခေါ်တယ်လို့မှတ်ရတယ်ဘယ်ဟာကသူများအကြောင်းလားကိုအကြောင်းလားကိုအကြောင်းပါဗျာဒီဘုကူဟောနေတာကပြည့်တဲ့ကံကြောင့်အကျိုးပြည့်ပြောနေတာနော်ပြည့်စုံပါအကျိုးချင်းက5ပါးလို့ရေးမထားဘူးလားဟုတ်ပါပါဗျာအဲ့ခါသုတ္တန်ဤအရာတန်းစီရတာမှန်သွားပြီတဲ့အဲ့ဒါအပိဓမ္မာကြတော့တဲ့အဲ့ကမ္မတေကနီးကိုရက်လိုက်တော့တဲ့သူရှင်ဖြစ်သွားရင်တဲ့မှတ်လိုက်ပါဦးတပေါင်းနဲ့ယူပါပါတယ်တဲ့လူကလည်းဝိညာဉ်ကစိတ်ကအမီတဲ့ဝိညာဉ်ကဘုသူအမီတော့ဝိညာဉ်တညာတေခါရစိတ်စိတ်ကအမီတဲ့စိတ်ကစိတ်စိတ်ကပြောတာပါတဲ့ပြင်းအောင်တရားကရုပ်လို့ခေါ်အောင်သွားပါလေရုပ်ပါပါဘုရားအောင်သွားတဲ့ချိန်မှာဉာဏ်ဉာဏ်၄ပါးကနှလုံးသွင်းပြီးတဲ့စိတ်ကဉာဏ်၄ပါးဘုံရပြတ်ပြီးတော့ဒီမှာလာပေါင်းတာတဲ့အဲ့ဒါမှဖတ်တတ်တာလောင်တာပါပဲအဲ့ဒါမှအတိလေးဖြစ်ရတာမျက်စိမှာဆိုရင်အစင်းတည်တယ်နားမှာဆိုရင်အတတ်နှာခေါင်းမှာဆိုရင်ခြေမှာဆိုရင်ကိုယ်မှာဆိုရင်မနှောဆိုရင်တန်တွင်းနေအတိလေးဖြစ်တယ်ဆိုတာဒီတဲ့စိတ်ကဲစိတ်တွေရုပ်ပြပေါင်းအောင်ခင်ဗျာလက်ခဏတိလိုက်တာပါလို့ခင်ဗျာပြတယ်အမနာနဲ့ဆိုင်တာဒီနေရာနားလျအမနာခတ်တာဒါကိုနားလည်သွားလို့ရှိရင်လည်းကိုယ့်ရဲ့ဉာဏ်ထဲမှာအရှိတ္တရာမတွေ့တော့ဘူးတဲ့ငါဆိုလည်းရှိမှမဟုတ်တော့ဘူးတဲ့အေးကြီးတဲ့ချက်ပဲနော်ခင်ဗျာအဲ့ဒါရှင်းပြတော့မယ်ခင်ဗျာကြောက်ထိုင်တဲ့ပုံကတဲ့နှလုံးကခုန်နေတဲ့ခါမှာစိတ်ကလျှက်စလို့ပဲအတိတ်တွေပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်နေအချိန်ဘယ်လောက်ရှိလဲဆိုရင်မြေတောင်တစ်ဖက်အတွင်းမှာကလေးတသိန်းရှိတယ်ဘယ်လောက်ရှိတာလဲဒီမီးလုံးထဲမှာဆိုရင်လက်စတကအစက်ကမှာအချိန်90ရှိတယ်ဒီမှာမြေတောင်တစ်ဖက်မှာကလေးတသိန်းနဲ့အိပ်ပျော်နေမသိဘူးတို့ရမှာအောင်ရိုးတွေဆက်ထားတာဘူးပါယူလို့ပဲတဲ့မင်းစီမှာအစင်းတက်ရင်ဘဝင်ကပြတ်ပြီးတော့ဒီမှာသွားပေါင်းလိုက်တာအဲ့ဒါမှတည်တဲ့သဘောဖြစ်ပြီးပြတ်သွားတယ်ပြည့်တဲ့ကံဆက်ထားပါတော့နောက်စီကံဒီမှာလှထပ်မိပြန်တယ်ပြီးပြီးတော့မှအာယုံဖွဲ့လိုက်တော့ဒွိညာဖြစ်တယ်တဲ့ဒီမှတ်စရာကဘာလဲဆိုတော့အတိတ်အဖြစ်တယ်ဆိုတာဘာကြောင့်ဖြစ်တယ်လဲဆိုတော့ပြည့်တဲ့ကံအရှိမကုန်မချင်းနှလုံးကုန်မှာရပ်ပါမလားစ
ိတ်ပေါ်တာရပ်ပါမလားစိတ်အကြောင်းကတကယ်တည်မယ်ဆိုရင်ဘုန်းတော်သူတွေဟာမှတ်တာပါခန္ဓာငါးပါးပိုင်းခြားတည်ပါပြီနိဗ္ဗာန်လည်းပေါ်ပါပြီအဲစိတ်အကြောင်းကလည်းပဲဘုန်းတော်သိတယ်ရောင်ရောင်ပဲတကယ်ဝင်မသိလို့ရှိရင်ခင်ရောက်ပါမလားဟုတ်ပါဘူးဒါမာနိစရဖေးကြီးကအမေးရှိတာမှတ်လိုက်ရပါတယ်မင်းရဲ့ဘုရားမင်းလို့သာရဖတ်တာမရှင်းလို့ပါဖေဟာရှင်းပြပါဖေဟာလို့ပြောတယ်နော်ပြောတော့ဆရာကြီးကမီးလုံးနဲ့လူလူထုတ်ပြတယ်ပြည့်စုံမီးလုံးနဲ့မှကွယ်တစ္ဆက်ကဘယ်နေကြီးပြတ်တယ်လဲလို့မေးပါတယ်တန်းကြီးတော့အကြီး90ရှိတယ်လေအဲ့ဒါမှတ်ပါလို့ပြောလိုက်တော့ဘုန်းကြီးကနားလည်သွားတယ်ဘုရားကြီးကအဲ့လိုပြောလိုက်နားလည်ပါမလားသိနားမလဲသေးဘူးလေအဲ့ဘာကြောင့်လဲဆိုတော့မမြင်ဘူးလို့ပါဘာအောင်နော်မြင်ဘူးဘုရားရှင်ဟောတော်မူတာကဲခန့်ကြည့်လိုက်မျက်နှာကနဲ့မှဟောရင်မြည်ရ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 ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ဟုတ်မှပြီးဟောပါအဲ့လည်းလည်းမဟောမယ်ဆိုရင်နွားတွေထုံနှုံးတွေထုံနှံနေနဲ့ရှင်ပြီးဟောပါတယ်။စိတ်သားကိုစိတ်သားဟောရင်လည်းစိတ်တိုက်တဲ့ဘုံတော့ဟောပါတယ်။ခင်းနေမိနေလက်နဲ့နေတော့ဟောပါတယ်။အဲ့တော့မြင်ဘူးတာနဲ့ရှင်ပြီးဟောမှနားလည်ကြတာဘူး။ဟုတ်ရဲ့လား။အဲ့တော့ဒီမှာလည်းဘုန်းကြီးတို့ပြည့်စစ်တဲ့အကြောင်းဘုန်းကြီးကမြင်ဘူးထားလို့ဘုန်းကြီးကနားလည်တာဘူး။အခုလိုမြင်ဘူးအောင်ဘုန်းကြီးကလည်းကြိုးစားရတာ။အဲဒီတက္ကသိုလ်မှာကမျက်စိတိုင်းနဲ့ဆက်လေးတွေပေါ်မြင်မှုထားတယ်။ဒီတိုင်းလေးတွေတစ်တေဝန်တော်ကပုံနဲ့မြင်မှုထားတာ။အဲအဲ့ဒါကိုပြန်ပြရင်လည်းခေယုကြီးလည်းဘုန်းလိုနားလည်သွားမှာပေါ့နော်။အဲ့ပုံလေးပြအောင်နော်။အစင်းဝင်ကတည်းကတရားကစစ်တွေထွင်ရလို့လုပ်ပြလိုက်တာပါ။ဒီမိလုံးလေးတုံးလေးနဲ့ဆိုတာဟာအဲထဲမှာတဲ့တင်းငယ်တဲ့ဒီနန်းကျိုးတိတိလေးရှိတယ်လေ။တန်းစင်နန်းကျိုးလို့ခေါ်တယ်မီးဖြတ်လို့ရှိရင်တော့ပူလုံးတော့လင်းသွားတာတို့꽌နဲ့မြို့ဘူးပြလိုက်ပြူးလိုက်မယ်နော်အဲ့တော့မြို့ဝင်လို့ရှိရင်တော့ပူပြီးတော့ဖြူးခွေးသွားတာတစ်ခါဝင်တစ်ခါလောင်တစ်ခါနေမယ်တစ်ခါလင်းလိုက်လောင်သွားလိုက်လောင်လိုက်လင်းလိုက်နေရအကြိမ်ကြိမ်မြင်တာကိုပညာရှင်ကတစ်ဆက်ကံမြို့မှာ10ခါဖြတ်ပြမယ်ဖေဟာတစ်ဆက်ကံမြို့မှာဘယ်ခါဖြတ်မှာလဲ10ခါအဲ့ပုံလေးစောင့်ကြည့်နော်ညာကြီးဖြတ်တဲ့ပုံလေးမှာထက်လိုက်လဲလိုက်ဖြင်းလင်းနဲ့အကျဉ်းပိုင်းရေပြသွားပြီ။ဆယ်ကပြီတော့ရက်ပြီးထားပါမယ်။တစ်ဆယ်ပြီးသွားပြီနော်ရက်ထားလိုက်ပြီပါ။မီးလုံးလေးကလင်းလိုက်ဒါထက်လင်းလိုက်ပြက်ပြက်မသွားဘူးလား။အဲ့ဒါသကလုံးချတဲ့အခါမှာတစ်ဆက်တလင်းတာမဟုတ်ဘူးတဲ့အတိတ်အတိတ်အစားထွေးရင်းတော်မှာအတိတ်တွေပါလေ။ပြီးဆုံးသွားတာနော်။အဟောင်းပြန်လာပါမလား။အနည်းငယ်နဲ့လောင်ပြီးရှစ်ဆက်တာလည်းပြီးဆုံးသွားတာပဲအတိတ်တွေလောင်ရင်းနဲ့ပြီးဆုံးနေတာလို့မှတ်ရမယ်နော်20ဆိုရင်ပုံများလာ20ဆိုပါလေပုံများလာအတိတ်တွေပဲတော့အဟောင်းရှိပါမလားရှိပါဘူးခေါင်းနဲ့30ဆိုရင်အဟောင်းကြာကောင်းတယ်ဗျာတဲ့မီးလုံးလေးကငြိမ်သွားလိမ့်မယ်တဲ့ပြက်တယ်မမြင်ရဘူးတဲ့နော်24 25 30ရှိနော်30လည်းပြီးတော့မီးလုံးလေးရမသွားဘူးလားတဲ့အထဲထဲမှာတော့အတိတ်အစားထိုးရက်မြန်လုံးလို့ဆက်တယ်ထင်ရတာမြန်လုံးလို့ပါလေအဲ့ဒါကိုဂုဏကမိဒီမီလို့ထင်တာရဲ့မှန်လားမှားလားဂုဏကမိလို့မိမဟုတ်ဘူးလားအတိတ်အတိတ်အစားထိုးရက်ပြီးဆုံးနေတာလို့နားလည်သွားရင်ပြည့်ပြပေါ်ပြီပြည့်ပြရှုတတ်ပြီအောင်မီနှလုံးခုန်တာပြန်ကြည့်အောင်နော်စိတ်ရောက်ကြည့်တော့လည်းပဲနှလုံးသားမှာကသွေးလည်းပတ်တဲ့အခါမှာရက်အချက်ပေါ်လိုက်ချုပ်သွားလိုက်အသက်ပေါ်လိုက်ချုပ်လိုက်နေဖြစ်နေတာပါလို့နားလည်ရဟောပါမလားသူကငြိမ်မနေဘူးလက်ပတ်နေတာတဲ့ဖခင်ဟောတာနှလုံးသားပြီးသောတန်ခိုးမှပြီးတဲ့စိတ်ဧကဇာတဆိုတာတခါပေါ်တစ်စိတ်ပဲပေါ်တာတခါပေါ်ဘယ်စိတ်လဲတစ်စိတ်ပဲပေါ်တစ်စိတ်မပေါ်ကောင်းတစ်စိတ်ပဲရှိတာနော်အဲ့စိတ်ကိုသုံးမှနေရင်ရပြီတရင်ကင်းကရောက်နေမယ်အဲ့တော့ဝေးပြီဆွဲယူကြစမ်းနေနေလို့ဘုရားဟောတာတော့ဒီပုံဘုရားထုတ်ကြည့်တာသူကငြိမ်မနေဘူးကိုနှံ့ငါပြနေတွေးနေသည်ညာဘက်အပေါ်ကတစ်ကိုဝင်နေအရင်ပါလဲဆိုတော့ခဏအိမ်မှာရှိတဲ့ဒီကလစီလေးတွေကတစ်တစ်လေးတွေကသူပြောင်းအောင်များဖောက်တယ်လို့ပဲ
အစနာမကြောင့်ပေါက်ပေါက်သွားတာပေါက်သွားတဲ့ခါအစာထူးရင်းပေါ့နော်အစနာမကြောင့်ပေါက်ခွေးလို့ရှိရင်ခင်ဖြောက်ဦးဖောက်တာပဲကြည့်ဖောက်တဲ့နေရာလေးကပူပြီးမကြံကြဘူးလားအမုံလေးတွေလွတ်မသွားဘူးလားတွန်းကန်လည်းပေါ်တယ်ပူလည်းပူတယ်အဲ့ဒါစာလူကြတော့တေသောဝါရောလို့ခေါ်တယ်ဘယ်လိုခေါ်လဲတော့ဆဲလေးတွေအများကြီးပေါက်ခွေးတော့ဒီလိုလုံးဟာတဲ့ပတ်ပန်ဥမာပြောရင်နန်းတဲ့လေးနဲ့ကိုယ့်လက်ကလေးကအချိန်၄၅၀တရားလောက်ကွေးလိုက်ဆန်းလိုက်မယ်အေးလားမလားပူလားမလားပူပါပါဘုရားဝမ်းမတန်နဲ့မြေတောင်တစ်ခါမှာကလေး၅000လို့ပြည့်စည်ပုံလေးပါလေ၅000လို့ပြည့်စည်ပုံလားအဲ့ဒါအေးပူတဲ့ချက်ကိုတစ်ခါပြည့်စည်တဲ့ချက်ပြန်တယ်လာတာသူရပြန်တယ်လာတာတယ်လာပြီးတော့မှအဆုတ်ကိုဖြတ်ရတာအဆုတ်နိုင်ရမှကလူကြောင့်လေးတဲ့ပိတ်ကုန်ချက်တို့ကခံမောင်းနဲ့တန်းတော်ရှိတယ်။အဖြတ်တန်းဖြတ်တန်းတော်လေးအေးထဲမှာအပူတွေကစိတ်ပြီးပြန်ခဲ့တာ။နှာခေါင်းထဲမှာကပ်ပြီးခံစားကြည့်။ဖတ်တဲ့လေးကပူတယ်ဝင်တဲ့လေးကအေးရ။ဟုတ်မလားအပူထုတ်လာတာ။အဲထုတ်ပြီးတော့တန်းနဲ့အေးတဲ့တွေးဒီအခန်းသုံးသွားတယ်။သူကဒီလိုတခါချင်းကိုယ်နဲ့မှပြန်ပြီးတော့ပူတာ။ဒါလက်ချောင်းလေးတစ်ချောင်းဆိုရင်တို့ချီတာတင်းအောင်ချီတာတို့ရောက်ပြီပါကြရင်ပုတ်မသွားဘူးလားဒါပုတ်မသွားအောင်ပြည့်စည်မသွားအောင်မြေနဲ့ဟောင်းတင်းနေပြီရာဆဲလေးပြည့်စည်တာဘူးနော်ဒါနေရာဘောက်ရှိနေတာအမှန်နဲ့ဒါဒီစိတ်မိတဲ့နေရာနှလုံးသားရဲ့အဖျားပိုင်းနဲ့အနေငယ်တော့တွေးလို့ဘုရားဟောထားတော့ဒီလိုပို့တဲ့အခန်းဖြစ်နေတယ်ပြည့်စည်နေမနန်တူတာလို့နားလည်ထားရမယ်အကျင့်ကြတော့ဟိစစ်တက်ပုံများတယ်။ဒီလုံးထဲမှာကြတော့တစ္ဆက်ကံမှာအကျင့်50ဘယ်လောက်လဲတစ္ဆက်ကံမှာအကျင့်50ဒီမှာမြတ်တော်တစ်ခါအတွင်း၌ခရီးတသိန်းတန်းကွာတာနော်အဲ့တော့ဒီလုံးကတစ္ဆက်ကံရဲ့မြတ်တော်တစ်ခါပြန်ပြောကြည့်ပါဦးတစ္ဆက်ကံစဉ်းစားပါတစ္ဆက်ကံစဉ်းစားကလုံးရဲ့ဘာကိုကိုစားတူလဲစဉ်းစားပါတစ္ဆက်ကဆိုတာလက်တံလေးရဲ့ဒီလိုတိတိအစမဲ့တစ်ခုနဲ့တစ်ခုကြားလေးနော်တစ္ဆက်ကခေါ်တယ်မြတ်တော်ကအဖြတ်ကနေကတ္တဆိုတာပုံမြန်မနေဘူးလားဆိုတော့ဥပ္ပဇင်ကိုဆက်ဥပ္ပန္နဆရာကြီးရဲ့ပတ်တမ်းမှာကြည့်လိုက်တော့ဖြတ်ကနေတစ်ခါလေးထိတဲ့အချင်းကြီးလေးရတဲ့တစ္ဆက်ကကြီး58ပုံတော့ပုံမဲရှိတယ်တိုင်းထားကြတယ်နော်အဲ့တော့အမှန်တင်းငယ်တဲ့အစက်ကြိုင်58ပုံတပုံသောကာလအတွင်း၌သိက္ခာအကျဉ်းဒီကလေးဘောင်းဘလောက်လဲတသိန်းရိုးတသိန်းပုံနော်ခု10ရာထောင်ထောင်သိဒါသိန်းနော်ဥစ္စာရိုးတသိန်းပုံကလေးကလေးဘောင်းတသိန်းပြောတာခု10ရာထောင်ထောင်သိန်းနဲ့ကလေးကလေးကလေးဘောင်းတသိန်းပြောတာအကျဉ်းကမြတ်တော်တစ်ခတ်အတွင်းကလေးတသိန်းအလောင်းမြန်တဲ့အကျင့်ကိုဘလို့ပြမန်နဲ့ကံမမရနိုင်ဘူးမသိနိုင်ဘူးအဖရာအရာလို့ပဲရမယ်သူအရာလဲအရာပါဘုရားအရာမှန်ကြနော်အဲအတိတ်တင်ပေါ်တယ်ဆိုတော့ဘုန်းကြီးကလည်းထပ်ပြီးတော့စဉ်းကျင်ကံတယ်ပြီးပြီးတော့ပေါ်ပြောက်သွားပေါ်ဘလို့အတိတ်ကလည်းလာပေါ်ရတာလဲဘယ်ရလာတာလဲလို့အမင်းသိဘူးလားသိပါဘူးဗျာဒီမိလုံးဆိုရင်တော့သူတိတယ်ဒီတိုင်းနဲ့မူကဆက်လည်လို့ပေါ်ဒီပို့လိုက်လို့အကြောင်းပြလို့မရဘူးလားဒီမှာဗက်ဆက်နဲ့မဆက်မထားဘူးလေဒီလိုလုံးကဝါရယူဆက်တာရှိလားရှိပါဘူးဗျာရှိဘူးဝါရယူကနားလည်းဆက်မထားဘာမှဝါရယူလည်းမရှိဘူးနဲ့ဘာဖြစ်လို့အတိတ်တည်းပေါ်နေတာလဲဖြေကြဖြေချာကြဒီလိုခေါ်လည်းမရဘူးအတိတ်တည်းဘာလို့ပေါ်နေတာလဲဝတ်တော့မှမမင်းနဲ့လေကိလေသာကိုကံမကိုဥပါဒပြုတဲ့ကံအချိန်မကုန်မချင်းကစားရှိဟုံးခေါ်တယ်နော်ခဲလေးတစ်လုံးကန်ခဲခဲကန်ပြီးတော့ပြက်လိုက်တယ်လက်ကတပြေဝဲလောက်ပဲရှိတယ်ခဲကရုပ်ပါလာပြေ90မှာရက်သွားတယ်လောက်ရက်သွားမလဲပြေ90ရက်တယ်ဒါမြင့်ရင်စဉ်းစားပါ48ပြေခွဲကအဲ့ဒါဂျားထဲမှာဘာလဲဆိုတော့တွန်းအရဲ့အရှိန်နဲ့ပေါ့တွန်းရဲ့ဘာလဲအရှိန်ဟောပေါ့လားအရှိန်မကုန်မချင်းရက်ပါမလားအဲ့လိုပဲကန်းစားအရှင်ဟုံးပဲသုံးချိုက်ချိုက်တွန်းအရှင်ကြောင့်မလို့ဇောကြောင့်မလို့ဘုံလေးပြောင်းပြီးလိုက်ပြန်တန်နေပြရတာ
ไอ้ร้อยสิ่งใดเป็นพิงแต่เปล่ามาเราละไอ้สิ่งมากองมาเชื่อหาจะล้มผมไม่อยากไอ้การอะไรที่เด็กเราจะไปมาละคนเราดูยาไม่ทำไม่ได้กูไปกูรู้สิ่งนี้ยากละถ้าเราได้เกิดชีวิตไอ้ไม่ใช่หน้ามาสวยนะงูยังนะกว่าย้อมงูเจนเนี่ยโอ้ยนะดูว่ามันอันตรายมากเลยเนาะกูรู้ยากเลยเนาะแต่หน้างูยังเนี่ยกล้องนะกล้องถ้าเราพยายามเลยเส้นอาจารย์ยุติไอ้ชอเล่ตัวเองเราเทคนิคเช็ดว่าอะไรทำยึดตาปูตอนนั้นทุกใครมาเจ้าเดินมาเจ้าเดินสวยเนี่ยฉันอะไรมีเนี่ยตันดีปามาเล่าละไอ้อาเรียได้สีใจมาเจ้าเนี่ยตอนตอนนั้นผมไม่อยากพูดได้แต่ปองดาบ้าเอาบอกละยังว่าอะไรนึกแค่เด็กพี่ว่าสีดาบ้านั่นแหละมาละส่วนนี้ก็แค่เจ้าเดินสั่งดูเลยพระเจ้าวันตายเปลี่ยวเลยพระเจ้าหนีเขาเปลี่ยวเลยนี่มันก้องคือเส้นมันก้องพิจารณ์เลยเนาะไอ้มิตรแต่เดียท่องไปนานกูรู้อันนี้เดี๋ยวปนีละแต่ไม่อยากพูดแหละแต่เด็กคนนี้มิตรแต่เดียบีตุ้มยาวแต่เด็กกันเลยเว้นลายเนาะเอเชียมากูรู้มีเอาตีมาไปเอพยาเราเนาะยังยีรอพยาชิงกูเรายังยีบวกมาเราเนาะดูเด็กกันเนี่ยลาเราแล้วคุณต้องบวกมาเด็กเสียเสียบวกปุถุชนเสียกูเราดูนะครับเจ้าไปนั่นเนี่ยเสียวกันมาปีชิงรู้ทำไปเป็นอย่างนั้นสิมาเปล่าพูดหรือยาหรอท้อได้เสียดาบอ่ะแล้ววันวันเสียวเทได้เลยท่าอยู่ตีเราปงบอกวิจินาเลยท่าสุดที่มีตีเราเด็ดเด็ดแต่ดีเก่งมาลองนะไอ้แต่ดีเสียเล่จ่าละเล่นในลานเราดีว่าก็เสียกูทำในหูเนี่ยเราบอกละช่วงปีเลยอ่ะแต่เชิงยาอะไรชาวลุยานะต้องบ่อยนะแต่มีอากุนั่งร้องทงนะใช่บ่ละเต็มที่วิบากะจุดียาวิบากะวะจุดียาขอเลยลูกขอเลยวิบากะวะเชิงนั้นการเสด็จได้การเรียนมาได้การลาลักมุกเชิงนั้นเต็มที่เสด็จไปนี่นะต้องบ่อยนะที่เขียนออกมาเป็นลูกกองเนี่ยพงนี่เนี่ยดูอินเทอร์เน็ตพังแรงดูหูมีของพันเลยเดี๋ยวไอ้แรงอะไรเนี่ยซีซีนี่ฮะอันเด็ดเด็ดปอมันเนี่ยอุลาเดี๋ยวแรงใจเดี๋ยวลำมาปออุลาเช่นเดี๋ยวเช่นเนี่ยมาปออุลาเดี๋ยวเด็ดเด็ดลาลาด้าลงไม่ยาวเลยเอาบอกนะซีซีบีบีสุนันมาเยี่ยมมาตัวอุลาไอ้เดี๋ยวเด็ดเด็ดลาเนี่ยมาไปดูมียาวอันเด็ดเช่นจะมองสักอย่างเดี๋ยวกันเช่นเนี่ยมียาวทั้งจับตลอดคงไม่ยากบ้างก็บ่อยแล้วไทยนานี่เนี่ยโซอาจิจารยะขุโซคนเฉดยาทานี่เนี่ยสมิชัยชัยสิยาสมิชัยบินวงทองบินโซลี่ดิชีดีเนี่ยตัดดีเก่งเนี่ยเนี่ยปัจจัยแม่โซลี่ฮะเนี่ยมันดีเก่งลามันคนเนี่ยคนละคนเนี่ยด้วยรู้ดอกจูบีไทยนานี่เนี่ยปีเนี่ยคนเนี่ยคนละคนเนี่ยปีเนี่ยการเนี่ยเท่าแปดเมื่อเด็กเกเรสุนีกันเดินสายเปลี่ยนวันนี้ตาลุเสียดูเกเรไอ้การเนี่ยยามมาจังทับปานาลุตีอะไรถ้าพูดอย่างนี้ดูสั่งกูเลยยามมาจังนี่มาก้องพี่ทำอีมันเลยเสียมาดูรอเมื่อกี้นี่เด็กการทารุชินเนี่ยตาพี่แต่แต่การกูการเนี่ยพี่อะไรเนี่ยไปเลยการกูการเนี่ยพี่ถ้าจังก็สงการเดินสิอันเด็ดเสียบีนะอันเด็ดกว่าเลยเสียบีนะอันเด็ดดูนะลูกศิษย์เงาเลยจีนยองลูกบีเลยลูกศิษย์เนี่ยบาลจามาชนะจีเลยขวัญญาเลยดูสิเลยไอ้แต่ดีเด่นพี่ยาเราเนาะแต่ดีอ่ะนี่ได้บีเนี่ยทายาเนี่ยสุดยอดไม่ต้องทำมาเกิดเต็มสุดอ่ะแกเย็นนะเย็นมีอะไรเลยอาชีพเลยบ่แต่เมียนแต่ดูแลดีท่าพูดยาแล้วแต่พักกูตั้งงานงานว่าสุดยอดบ้าจะพุ่งมันกันใครนะอาบ้านเช่าแต่เลี้ยงจ่อยนี่ก็ลุงมาลามีอะไรบุกอะไรลุงมาชาลุงไม่อยากเองเลยนี่จ้ะเสียงว่าเปลี่ยนจนน้องเสียแล้วมันสั่นมาอุบายอาจารย์ดูกูชิลเองเนี่ยดีสิไม่ได้จ้าเลยแต่มันอาจารย์ชิลเองเนี่ยแล้วมันสั่นมือเนี่ยแล้วก็เอาตาลิขิตนั้นมาตีหูเนี่ยมันมีไหนเนี่ยยาชิลจ้าแต่งาบ้างาบ้างอะเสียสุดแบบงาเสียดีเสนาจีเอ๋ยยันเนี่ยสุดป้าเช่าเสียเยอะตรงนั้นคือบางกูแต่มาเซมงาบางงาบางก็เซ่สุดอ่าเด่นเนาะ
ဆက်စဲဆိုပါလေငါရင်းနေစဲဆိုရင်အဲ့မဆဲရဲဆိုရင်ငါလေနော်အဲ့ရက်30ဆိုရင်ဘယ်လောက်မလဲ105တင်တာနော်တလဟု150မလားဒီပေါ3လဆိုတော့ဘယ်လောက်လဲစဉ်းစားပေါ့အဲ့ပေါ့အဲ့တော့အများကြီးဖြစ်သွားတာလေတော်ရင်လုံးပုံညာလူတိုင်းတော့အများကြီးရပါတာပေါ့နော်အဲ့မှာတံပြန်တက်တည်ကြီးအများကြီးရပါတော့မျိုးတွေကောင်းတော့ဆေးတိုးပါတယ်ဆေးစရာမြင့်တည်တယ်သုံးလလောက်ကတ်ခိုင်းတော့တော့ပေါ့မလားအဲ့တော့ဒီမှာမှတ်ရမှာအခုနှလုံးခုန်နေတယ်စိတ်တွေပေါ်နေတာပြုတဲ့ကံအရှိန်မကုန်မရှင်ရပ်ပါမလားအေးသွေးကြတယ်မှတ်ပါအောင်တပတ်တော့ညင်းသေးတဲ့ကံဒီလိုင်းဖြစ်နေနေချိနေလာတယ်။ဘာသာပြောအောင်စိတ်ချမ်းအောင်ဆောက်ရှုတဲ့ကံဒီများရင်အားကောင်းလာတယ်။ဟောက်ပါလေ။ဒါဆိုရင်အခုထိုင်ထဲမှာရှုစဲထူစဲမှာတည်နေတာအားလုံးဘုရားကဝတ်တော်မှန်ဗမတ်မလဲ။မှန်ပါဘူးဗျာ။ဟောက်ပါပြီလား။အိပ်ပြောနေရင်သိပါမလား။မှန်ပါဘူးဗျာ။ကဲနိုးတဲ့အခါဘာလို့တည်လဲစဉ်းစားရအောင်နော်။ဒီပါအိပ်ရောနေဘုံစိတ်လည်းမှတ်ထားပါဦးဘယ်လိုမှတ်မလဲဘုံစိတ်ဘဝအပေါင်းအင်္ဂပြန်ပြောပါဦးဘဝအပေါင်းအင်္ဂဘဝအပေါင်းပါလေအင်္ဂတောင်းနော်အဒိညာဖုံးတို့ဓမ္မပိစရာဖေးရအမိန့်ရှိတယ်ဘဝအပေါင်းအင်္ဂမှာရှင်းစိတ်ကချုပ်နောက်စိတ်မလာရင်ဘဝတည်သွားမှာပေါ့ဟုတ်ရဲ့လားအဲ့ဒါဘဝမတည်အောင်နဲ့ဆက်ဆက်ပြီးတဲ့သဘောပေါ့ဘဝစိတ်လို့ခေါ်တာအိပ်ပြောနေလဲရှိမနေဘူးလားဟုတ်တယ်။တပ်ပွင့်စိတ်เนาะအာယုံတိသလားဆိုတော့မတိဘူး။အိပ်ပြောရင်တိလားတိပါဘူး။ကြောင်းအနိုးတဲ့ခါတိဝန်တိပါအောင်เนาะဒါပေါ့ပြီးပါအောင်။ body body လေးပုံမှာเนาะ body body လေးပုံပါတယ်။ဆက်သွယ်ထားတာကတဲ့အုံနောက်အောင်ကျိုးကြီးကဆက်သွယ်ထားတာ။သွေးကပြေသွားလဲဆိုတော့မှတ်ပါအောင်ဒီမှာကြီးအုံနောက်ကိုသွားတဲ့အသွားပြန်ရှိပါတယ်။အုံနောက်ကထွက်လာအောင်ရောမကြီးကမစီးပြီးဆင်းလာတာအရိုးကြီးဆင်းတဲ့အခါမှာတဲ့ဒီမှာနောက်မှာအပေါက်ရှိတယ်အဲအရှိကြီးဆင်းလိုက်တော့အပေါက်ခေါင်းစီးပြီးတော့မိလုံချီအောင်သွားပါတယ်ပြီးတော့မှဆိုင်ရာအပေါက်ကနေပြီးတော့ကိုယ်နဲ့ဆက်သွယ်ထားတာလို့သိရတယ်တကယ်လို့အပြည့်ပဲတဲ့ကျန်းသာဆိုလို့ဇံပင်ရဲ့လက်သေးရှိသေးရဲ့အေးပြားချက်ကျန်းဆိုပါဦးဇံပင်ရဲ့ဖျားညနေကြည့်လိုက်တော့တဲ့တချို့အောင်ကြောကြီးကမျက်လုံးရဲ့အတွင်းမှာကအဆုံးတက်တယ်အဲ့ဒါသက္ခာယရဏအနည်းမြင့်သက္ခုထွာယသက္ခုပတာရာအခန္တန်လို့သူသုံးတယ်တန်းရဲ့ခေါင်းတော့ပဲရှိတယ်လို့မင်းကဆိုပြီးအမေးရှိတာနှမ်းနေတယ်ဟောကြောင့်အဖျားလေးနော်အဲ့ဒါအစင်းတည်တဲ့နေရာလေးပဲတော့နားမှာလည်းပြုံလိမ်လေးရှိတယ်အမွေးလိမ်လေးရှိပါတယ်ဆိုတော့နှမ်းနေတယ်အောင်ရဆက်ထားတာဒီကနှကောင်းမှလည်းပဲအောင်ရဆုတဲ့နေရာလေးစိတ်ခွာတန်တန်ရှိတယ်ဆိုတာတကယ်မှန်တယ်ရှားပါမှလည်းပဲအခုလေးတွေကအောက်ကတင်တဲ့အဖို့ကဝကြာရွတ်တန်တန်ဖြစ်နေပါတယ်တဲ့ဟုတ်လဲဟုတ်နေတယ်ကိုမှကြတော့ခုနနေရာမလက်ဆက်ထားတာနှလုံးသားပေးလည်းရှိတယ်သူကြတော့အပြစ်ရှိတာခြံရမှာသဘင်ရဲ့လက်သေးရှိတဲ့ရည်ပြားကြောင့်အဲ့နဲ့အကုန်လို့အပြစ်ဆက်ထားတာပါလို့သိရတယ်။ကာဗလာကပူချဲမနေဘူးလား။မနေပါဘူးဗျာ။အဲ့ဒါတရားဆိုတဲ့ယောဂီများဒါမသိလို့ကိုမရဘူး။မသိရင်မှားသွားနေတယ်နော်။မှန်ပါဘူးဗျာ။အဲ့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှာရဲ့ဟုတ်တယ်။အဲ့ချက်မလို့နားနဲ့သွားပြီနော်။အဲ့အသိဖြစ်တာလေးသွားအောင်နားမှာပေါ်တာရေးပြအောင်နော်။လူရကအချိန်မကုန်မချင်းအတိတ်အမြဲတမ်းစားထိုးတဲ့စိတ်ရှိတယ်အဲတိုက်ပြီးကအတိတ်စားထိုးတဲ့ရုပ်ကိုအတန်လိုက်တိုက်ပြီးတသဘောတည်းကတက်သွားပါလားမှန်ပါဘူးအဲအိပ်တော်မသိဘူးနိုးတော်မှစိတ်တစ်ချက်ပြတ်ပြီးတော့ဒီလိုလာပါတယ်ဟာရိုးရဲ့အဖျားကိုသိစိတ်တတ်တယ်လို့ပေါ့နော်ဟာရိုးအဖျားကိုသိစိတ်တတ်ပါလေဒါကဘုရားမိန့်တော်မူကအောင်းအောင်းကြောင်းတယ်ဝိထိပိုင်းမှာပါပါတယ်မတတိုက်တယ်ဆိုရင်ပဲအရိဒဘွေဆိုတစ်ချက်လွန်သွားတယ်။ဘွေကဆလနာလှုပ်လာတယ်။ဝေကုပိစီရဆိုပြတ်ထွက်သွားတာ။အဝဇ္ဇနာဆိုစုံစမ်းနေတဲ့။ဆိုတာနားမှာအတန်လိုက်တာကိုမျိုးလုံးသွားလို့ရှိရင်ပဲသိမလဲ။ဟုတ်လား။ယောက်ျားမှာခုကြည့်နေရင်အတန်ကြားလိုက်ပါမလား။ကြားဘူး။အ
ကအနတ်အာရုံပြီးခံစားနေတခြားအာရုံသိပါမလားသိပါပါအဲ့တော့သူစုံစမ်းသွားတာနားဆိုနားကိုသွားတယ်အဲ့တော့ပြီးတော့ဝิญဉဉ်ဖြစ်တယ်တဲ့ပင်စံဝิญဉဉ်လို့ခေါ်တယ်ပင်စံဝิญဉဉ်ငါးခန္ဓာမှာဝิญဉဉ်ဖြစ်နေတယ်ဆိုတာကခန္ဓာငါးပါးပေါ်လာပြောတာဝิญဉဉ်ဆိုတဲ့ကသိရမှာတဲ့တပိဋကမှာကျမ်းမှာကျတော့ညမှာပါတယ်စိတ်ကအကြီးတဲ့ဝิญဉဉ်ပါရဲ့အမိနဲ့နသရတိ52ပေါင်းဘုရားနာမည်ပြောင်းပေးလိုက်တာပါဒီမှာကြောင့်ဝေဒနာတိပညာတိသင်္ခါရအဲ့ဒီကူကဖွဲလို့မရဘူးသူ့လေးမျိုးရှိတယ်တဲ့ဘာရှိတာလဲသူ့လေးမျိုးဒီမှာသားမိတာသူတော်ပညာသူတော်အာယုသူတော်ဖြစ်ခြင်းသူတော်ချုပ်ခြင်းဤစီးတစ်ခုတဲ့ဒီ၄ယောက်ကဝိုင်းမှတ်ဒီအာယုံတည်ရန်အတွက်အရှင်းမဲ့တရားတွေကိုရအောင်ပို့ပေးတာစိတ်တော်ပေးတာသင်္ခါရလို့ခေါ်တယ်။အာယုံရဲ့အရသာခံစားရတာကဝေဒနာမှတ်သားတာသိတယ်။စိတ်တော်ပေးတာသင်္ခါရ။နောက်ပိန့်ချက်ပြီးလိုက်တာဝิญဉေ။၎င်းနဲ့ဖြစ်ထောင်းနေရှင်။အဲဘုရားရဲ့အလုပ်ပဲ။သူပြောနေတာကအချိန်ကာလနဲ့အချိန်ကိုတည်ထားရတယ်။ပြန်တဲ့ခါကလာအတွင်းကလေးဘလောက်လဲတတဲအဲ့တဲ့ဒီကြီးကိုဘုရားရှင်ပိုင်းခြားပြောနေတာပါဘယ်မှာမလားခင်ကလာပါလဲမြတ်တော်တခါအတွင်းစိတ်ကကြီးရမလဲကလေးတတဲအဲ့တဲ့ဒီကြီးကိုဘုရားရှင်ပြနေတာဟုတ်ပါလားနမအတန်တိတဲ့သဘောတရားဒီဒီကအစိတ်စိတ်သိမ့်တဲ့ယုံနဲ့ပေါင်းအောင်လို့ဖတ်တတ်ဖြစ်တော့မှာတိတဲ့သဘောလေးပေါ်ပြီးရင်းနဲ့ပြက်စစ်ပြက်တယ်လို့ပဲတဲ့ပြက်စစ်ပါလေပြက်တယ်လို့တက္ကနဲ့ပေါ်ပြီးပြောက်မသွားဘူးလားကဲခုနစိတ်နဲ့ရှင်းကြည့်တော့အဟောင်းလားအတိတ်တယ်လားအဟောင်းအတိတ်ရဲ့ရှိပါမလားပြန်လာပါမလားဒီညမှာနားလေဘူးလူဖြာလေးနားလေရပါပြီအခုပြောဆိုနေတဲ့ကြားနေတာဟာစိတ်နဲ့ရှင်းသောကြောင့်ယုတ်တယ်လည်းမမြင်သောကြောင့်အဟောင်းလားအတိတ်တလားအတိတ်ပါပါဘုရားကအကုန်ပြည့်ပြည့်နဲ့ဖြန့်လိုက်ကြအသက်ရှင်လဲပဲတိတိမြတ်အားလုံးဒီအဟောင်းလားအတိတ်တလားအတိတ်ပါပါဘုရားဒီကလမ်းမချမနောပေါ်တဲ့အမူအရာအားလုံးလည်းပဲအဟောင်းလားအတိတ်တလားအတိတ်ပါပါဘုရားသူကအချိန်ထက်လိုက်ပါအချိန်လိုထားလိုက်ပါတိတဲ့သဘောကိုလို့ထားမယ်အချိန်ထားလိုက်ကြအချိန်ဒီပုံသွားရင်ပြန်ရပါမလားသူတို့ပဲရှင်စေကံလာမှာတိတဲ့သဘောအားလုံးအချိန်ထက်နေအချိန်နဲ့တက်တက်ထားပါအချိန်နဲ့တက်တက်ပါလဲထားလိုက်ပါအဲဒီရှင်စေမှာပေါ်တယ်များဖြစ်ရအားလုံးထုတ်ဆဲကိုပါပါမလားအတိတ်အတိတ်ပေါ်ရင်းနဲ့ရှေ့ဆက်တာလားပြီးဆုံးပါလားလိုက်နေလားအခုဖြစ်ရအားလုံးအားလုံးမြင်နေများကြားနေများတွေ့နေများအားလုံးအမှုရာအားလုံးအချိန်နဲ့ရှင်ကြည့်တော့ပြီးဆုံးသွားတာပြန်လာမှာမလားမနေ့ကဘုန်းကြီးကအနာတော်ကြီးမယ်အာယုဇာမနေ့ကစားခဲ့တယ်လို့ပြောလိုက်တာနဲ့စားတဲ့နေရာရောပကံရောပေါ်မလာဘူးလားပေါ်တဲ့အမှုရာအတိတွေဟာမနေ့စောစောကအမှုရာကြီးကလာပေါ်တာလားအတစ်ပေါ်တာလားသိကြလားသိကြပါဘူးမနေ့ချိန်ကလားယုံနာပေါင်းလုံးလားမရှိတော့ဘူးစကားအရာလားအာယုံသာဆိုတော့အတန်လှိုင်းပါပဲ။ဘာနဲ့စားခဲ့တယ်ဆိုတဲ့အတန်လှိုင်းပဲ။အဲဖွက်လိုက်တော့ပုံနေပေါ်မလာဘူးလား။ပါပါဗျာ။တာအမြန်လာပြီ။ကဲဆုတ်ကင်ပြီးရပ်ထားလို့ရလား။ရပါဗျာ။အကောင့်ထဲတက်တာပါသေးလား။ပါပါဗျာ။အဟောင်းလားအတိတ်တည်းလား။အတိတ်ပါဗျာ။အချိန်နဲ့မြတ်ကဲရှစ်ဆက်တာလားပြီးဆုံးနေတာလား။တော်နေပေါက်လာပြီလားတောင်းပြီအစင်တက်မယ်ဒါလေးကြည့်မယ်ဒီပုံလေးရတယ်လားဆက်တွေ့ကြပါရှိတယ်ဆိုတော့ဝတိဘိုင်းမှာပါပါတယ်တဲ့ဒါကမနှောမှာနားမှာပေါ်တဲ့အစင်တဲ့ဒီမှာလည်းပဲတိပြီးရင်တဲ့လက်ခံစုံစမ်းဆုံးဖြတ်သေးတယ်သူတို့အဖြစ်တဲ့ဇောတိအဟောတိကံတဲ့ခဲတသိပြီးပါပြီခဲတဲ့ကဒီမှာကွက်လိုက်ဖြစ်သွားလို့ဒီမှာတောင်းလို့ကွက်လိုက်ဖြစ်သွားရင်စဉ်းစားကြကလန်ဉာဏ်မှာနှုတ်စိတ်ကအသာထူလာဝင်လာပြီပေါ့။ကံရှင်မကုန်ချင်းအသာထူမလာဘူးလား။အမှန်တရားမြင်တော့ဟာနှုတ်စိတ်ကြတော့ဟာမိနစ်ပတ်သက်ကဖို့အောင်နော်။
မနှောမှာပေါ်တဲ့နှလုံးသားမိတဲ့စိတ်ကြတော့တဲ့လာတိုက်တာမဟုတ်ဘူးတဲ့ဆွဲဖွဲ့တာပါတဲ့တိုက်တာကိုဆွဲဖွဲ့ရတယ်နော်ဖွဲ့အားကြပေါ်လာတာဖွဲ့ရအောင်လာပြီးတော့ထိတာမှန်မှန်ရိတ်ခဏလိုပဲလို့ဘုန်းကြီးဆရာကြီးကမပြောဘူးလားပြောပါဘူးခင်ဗျာအမင်းကြည့်ခဲ့တာနော်ဖွဲ့အားဆွဲအားကြောင့်သူဖုံးလေးဒီမှာဆိုရင်ဖွဲ့အားကြောင့်ဘုလို့နည်းနည်းဖမ်းလိုက်တာနဲ့ဖွဲ့အားများတဲ့ပုံလေးလည်းမပေါ်ဘူးလားပေါ်ပါဘူးခင်ဗျအဲ့အတိုင်းဖတ်ကြတော့အဲပြောကြည့်မယ်လို့တိပြောကြည့်မယ်နော်နားဒီကဲတိုင်ချီကိုဖရာမကြလိုက်ဘူးလားပေါ်ပါဘူးခင်ဗျနားမှာသိတဲ့အတန်ဖရာကပုံတရံပါလားပေါ်ပါဘူးခင်ဗျတအားမြန်တယ်တိုင်ချီဖရာလို့စကားမဆုံးသေးဘူးဖယားမကြီးပေါ်မသွားဘူးလားပေါ်ပါဘူးခင်ဗျတော်တော်အဲ့ပုံကြီးကဆုတ်ကံမြည်ရထားလို့ရလိုက်တယ်လားမရပါဘူးခင်ဗျာကြောက်တာကလည်းနော်ထပ်ပြောင်းလာအောင်မဲကြယ်ကိုယ့်ရဲ့အမေအရားလည်းမလားမရပါဘူးခင်ဗျာအတန်မိမပုံတရံပါလားမရပါဘူးခင်ဗျာတိတ်မြန်တယ်နောက်စီကဖွက်လိုက်တာအမေပုံကြီးပေါ်မသွားဘူးလားမရပါဘူးခင်ဗျာထပ်ပြောင်းမဲကြယ်ကိုရဲ့အဖေနဖူးတော့မြခုံးတော့ဘယ်လိုလဲတော့ကိုရဲ့အဖေလို့ပြောလိုက်တာနဲ့ပုံနေပေါ်မနေဘူးလားပုံနေပါတယ်ခင်ဗျာတအားမြန်တာပဲတဲ့အဲ့အစဉ်ကိုဝတိပိုင်းနဲ့အင်းညုံမှာဖခင်တင်သွားတာသူများကြောင့်လားကိုကြောင့်လားတောက်တီကိုတီလူဆရာဖခင်ရမိဒမန်ဆိုတာကြားတယ်အနေတမီကိုအကြောင်းကိုပြောနေတာဟုတ်ရဲ့လားမြင်စားရဟာအလုပ်တွေပဲလေပြည့်ရစားပြည့်ရပါလေအလုပ်ပဲလုပ်တယ်ဖေဟာလိမ့်တယ်ဒီကလမ်းပြတာလေအောင်ပြီအနေစက်မော်တာဟာတဲ့မှတ်လိုက်ပါဘလို့မှတားလို့ဆီလို့မရဘူးဘုရားဝိပါကအကျိုးတရားလို့ခေါ်တယ်ဘလို့ခေါ်လဲအဲ့မှာပေါ်တဲ့ဆုံးမြတ်ချက်တွေဇောတွေဟာတဲ့ကုသအကုသလည်းမလာသေးဘူးတဲ့မှတ်ခဲ့ပါနော်ဒီအစဉ်နိုင်မဲ့ချက်တွေရတယ်အနတ်နံလည်းပဲတွေးစရာပေါ်တယ်စိုင်းလည်းတွေးစရာအဲ့ဒါဆိုရင်လည်းပဲလှုပ်လိုက်တင်းလိုက်ဆိုကိုမလောင်နေပြီလေ။ဒါမနောမှလည်းမျက်နှာအများပေါ်မနေဘူးလား။ပေါ်နေပါဘူးခင်ဗျာ။အပေါ်တာကိုနောက်စိတ်ကြအဖြေထုတ်တာပါဆက်ထုတ်တာပါ။အဲ့မှာတော့လမ်းတုံးလမ်းကွယ်သွားတာ။နောက်စိတ်ကစိတ်မှရအာဟောဇာကောင်းတာစိတ္တသိတိမှာတဲ့ဘောဟပြန်တာဖွင့်လိုက်ပါဦးနော်။ဘုရားမှသိတာပါတဲ့။သင်္ခါရ90မှာကအောက်စုစုပန်းနေတဲ့အာကုဒုနဲ့ကုဒုတဲ့စိတ်မှစိတ်မှရှင်းပါတာနော်အဲ့ဒါအမောင်တက်ကြီးကိုဝိဇ္ဇာမောဟအာကုဒုအုပ်စုလို့ခေါ်တယ်အလင်းတက်ကိုတော့ပညာအုပ်စုကုဒုအုပ်စုခေါ်တယ်အဲအလင်းနဲ့အမောင်ကစဉ်းစားကြည့်တွဲပုံလို့ရလားမရပါဘူးခင်ဗျာအလင်းလိုက်ရင်အမောင်ကမရပါဘူးခင်ဗျာလုတ်ပါပြီလေအမောင်လိုက်ရင်အလင်းကလုတ်ပါပါအဲ့အမှန်တူပကိမ့်မိုင်မှာကစိတ်မှာအရှင်းအကျဉ်းခေါ်တယ်။တခုပေါ်လိုက်ရင်တခုမလာတော့အဲ့လိုအုပ်စုစုရှိနေတယ်တဲ့။အဲ့တော့မနှောကပေါ်တဲ့အာယုံကိုနောက်စိတ်ကအပြည့်ထုတ်လာတာပါ။ထုတ်တဲ့အခါမှာတဲ့အတွေ့အတာမှာအမောင်တက်များတဲ့ပုဂ္ဂိုလ်ကအဲ့မှာအမောင်တက်ပူအားကောင်းတော့ကြောင့်အမားတွေဆုံးဖြတ်တယ်အပြည့်မှားကြတယ်အလင်းတအကောင်းကိုဖျားပြတဲ့ညာရထားတဲ့ပုဂ္ဂိုလ်ကအပြည့်မှန်ပေါ်တယ်။ဥမာပြောအောင်နော်ဒီစိတ်ကတော့ဘုရင်ဘုရားမြေပု္ပ္ပာလေးပြည်မိတယ်600အပေါင်း600ညီညာရင်းလို့ပြောလိုက်တယ်။အပြည့်ပါတဲ့သူ။အာမင်ပါဘုရား။ဘုရင်ပြောတဲ့အတိုင်းမှာ600ပါလို့လား။မှန်ပါဘုရား။မှန်ပါဘူး။အတန်ကိုဒီက2600အပေါင်း600အတန်လေးပဲရှိတယ်။ဒီမြရင်ထက်လိုက်နော်ပုံမပေါင်းပုံတော့မပါပါဘူးသိနေတယ်ခဏန်းပုံเนี่ย600အပေါင်း600ညီပေါ်မလာဘူးလားအဲ့ဒါပေါ်မှာပဲထုံးတယ်အဲ့ဆက်ပြီးအဖြစ်ထုတ်တာမှနောက်စိတ်အရေးကြီးတာနော်အဲ့အာယုံလက်ခံစုမြတ်တော့အာတဲ့ထောက်နေရလို့ပုံလေးပေါ်လာတာငားမဟုတ်ဘူးတဲ့ဉာဏ်လေးလို့ခေါ်လို့ခေါ်လဲဉာဏ်ပါဘုရားဉာဏ်လေးခေါ်တယ်ဉာဏ်လေးခေါ်တယ်နော်အလင်းတက်ကအဖြစ်ပေးတာအင်္ဂိုင်းနေမယ်ပေါင်နေမယ်ဆိုရင်အဖြေပေါ်ပါမလားပေါ်ပါဘုရားဘောသားကျလို့ပူအောင်လည်းအဖြေပေါ်ပါမလားပေါ်ပါဘုရားဟုတ်ပါရဲ့လားအဲဘုရားမင်းတော်မူတာအဆန်းအဆန်းဒီတိုင်းမှာဒီတိုင်းမှာရှိနေတယ်ခါလေးမဟုတ်မှန်းသိတယ်
မဲ့အဖြစ်မိုင်းနဲ့ကြိုက်နေတတ်တယ်ဒီတော့ဒီလေလိုချင်တယ်လုပ်ဖြစ်နေတယ်အဲ့ဒါအမှောင်များလို့ဟောပေါ့လေအဲ့တော့အဖြစ်ထုတ်တဲ့အခါမှာတဲ့အဲ့ပေါ်တဲ့အာယုံကိုနောက်စီကပြုလို့တော့ဘုရားပြည့်တဲ့ပညာမရတဲ့ပုဂ္ဂိုလ်ဟာအမှုရာအရေးကိုအကောင့်ထဲတတ်တဘာလို့ထင်သွားကြတယ်အဖြစ်မှားသွားကြတယ်အမှောင်ဖုံးလို့ဝိဒါပါလေအမှောင်ဒီနေ့ဇဝင်းညပြန်သွားရအောင်ဒီမကြီးမျက်စိမတိုင်လည်းပဲသိပြီးမနောမတွေးကြမပေါ်ဘူးလားအဲ့ဒါအစင်းနဲ့သွားလိုက်ပါကိုမလောင်လည်းပဲမနောမတွေးကြပေါ်မနေဘူးလားအဲ့မှာလိုင်းလေးဆွဲထားပါလေအစက်ကလေးရှိတယ်နော်နောက်စိတ်ကအမောင်ဖုံးရင်နဲ့အကောင်နဲ့တတ်တော်ထင်တာနဲ့ငါငါကိုလုံးကြီးပြီးတော့ငါအကျဉ်းနာဝါရကြီးပါမလားဟုတ်လားပါပါဘုရားပါရင်မဲ့ဒီမှာပူလောင်ရပြီလေခုနကစကားပြန်ဆက်လူရငါထင်တော့ငါအကျိတ်ကြီးထဲ့ထားတော့တက်ကြီးကိမ့်မထားဘူးလားဟုတ်ပါပါဒါတော့စိတ်အမြန်ငါဒီပုံစံကြိုက်တာဒီပုံစံဖြစ်တာကိုကြိုက်တဲ့ပုံစံနဲ့မတည့်လဲမတည့်ရောဘေးလေးလို့တင်တော့တာပဲဟုတ်ပါပါအဲဒီမဲ့ဒီနင်းခုံတဲ့ဒီနှလုံးပူတဲ့ဒီနင်းသေးတဲ့ဒီအဲ့မှာလောင်တော့အဖေရှင်းပြတယ်တို့များမှာကွယ်တဲ့တတ္တဝါမှရှာလို့မရလားတတ္တဝါရှိလားရှိပါဘူးဗျာဒါသဘောကြီးလောင်းတဲ့တတ္တဝါမရှိကိုမတုတ်တဲ့အေးလိုက်ဘူးတဲ့ဓာတ်ကတတ္တဝါဟုတ်လားဟုတ်ပါဘူးဗျာအရသာဓာတ်ကလည်းတတ္တဝါဟုတ်လားဟုတ်ပါဘူးစဉ်းစားမှစဉ်းစားပါတစ်ချက်ပြန်စဉ်းစားပါအသင်းဓာတ်ကလေးကလည်းတတ္တဝါဟုတ်လားဟုတ်ပါဘူးဗျာအတန်ကတတ္တဝါဟုတ်လားဟုတ်ပါဘူးဗျာအနတ်ကရောဟုတ်ပါဘူးဗျာသူတဲ့ငယ်ကအရသာဓာတ်ကရောကမလှုပ်တာအေးတာပူတာဟုတ်ပါဘူးမနောပေါ်တဲ့အေးကောတက်တော်ဟုတ်လားဟုတ်ပါဘူးဗျာမဟုတ်တဲ့ပြင်အဟောင်းလားအတ္တတည်းလားဖြစ်ပါဘူးဗျာရှင်းဆက်မလားပြီးဆုံးတာလားဟုတ်ပါဘူးဗျာအဲအဲ့ဒါကိုမြင်နေတော့ကြောင်းတဲ့တို့မှာကငါလည်းမရှိတော့ငါဝါတာလည်းမရှိပါဘူးတဲ့အဲ့တော့တိုက်ဆရာလည်းမရှိပါဘူးဆိုတော့ပြတ်မသွားဘူးလားဖြစ်ပါဘူးဗျာတော့ပေါ့ပြီလားဟုတ်ပါအဲ့တော့အချိန်တိုင်းမှာအဖြေမှန်တွေ့နေတာပါတဲ့အရှူတိုင်းထုံတိုင်းမှာတရေကြီးနဲ့ပေါ်သမ ्या သည်ကဲအကောင့်ထက်တတ်တာပါသည်လားမှန်ပါဗျာမနာဒီပေါ်သမ ्या အားလုံးကလည်းမြန်နေကြည့်တော့ခင်ဗျားနှစ်ခုပါငါးပါလို့ပြောသေးလားပြောပါဗျာတရေကြီးနဲ့ဆုံးသက်တာမြင်နေတော့ကြောင်းတဲ့ငါမရှိတော့ငါအချိန်ကြီးလည်းမရှိတော့ပြဿနာမရှိတော့ဘူးကောင်းပါလားဒီနာမတေကန်နိတိပြုတဲ့ကံအချိန်မလို့ချင်းဒါသောကြောင့်ယောဂကလာမှပဲစီတိမယောဂလည်းဖောက်ပြန်တယ်မလာနိုင်ဘူးလားမှန်ပါဗျာအဲယောဂဆိုအမိတ္တတာပါတဲ့ဓာတ်ကြီးပါပဲကိုမပေါ်တဲ့ဓာတ်သဘောကြီးလောင်နေတယ်ယုံနာမောင်းလောင်နေမနှောမှလည်းအမှုရမပေါ်ဘူးလားမှန်ပါဗျာဟောရာယာခမယမျက်နှာလက်ရှိခမယနာလည်းမပြောပါဘူးအဆုံးတတ်တာမြင်နေတော့ကြောင့်တဲ့ငါနဲ့မယောတော့အားယောဘွားရဲ့အဆုံးဝေနာရဲ့အဆုံးဘုရားအဆုံးသိနေတော့ကြာအဲအကြိုက်မရောတော့ကြာတောက်တာကြောင့်ကြာလာပါမလားလာပါဘုရားလာပါလားဒီမယောကလာလဲပဲအညီတော်ပဲတဲ့ဘုရားပြတ်နေပြီလေအဆုံးသက်တာနှုံးသွင်းနေတော့ကြာလာပါဘုရားလားအဲထိုင်ဆဲလဲပဲဆဲတဲ့ပုဂ္ဂိုလ်နဲ့ခန္ဓာပုဂ္ဂိုလ်ရှားလို့မရတိရိတ်နဲ့အဆုံးသက်တာမြင်တော့ကြာအဲစိတ်ဆိုးစရာရှိသေးလားရှိပါဘုရားငါမရှိတော့ငါကြိုက်လာသေးလားလာပါဗျာဆက်ရင်မဒီပေါ်သေးလားပေါ်ပါဗျာဒါပြီးပြီပေါ်တဲ့ဒါဘုရားဟောတော်မူတဲ့ဥပဒနာပဲဒီမမောက်မလားအခုမတည်ဘူးလို့စိတ်ဆင်းရဲတယ်ဆိုတာငါပေါ်လို့ဒီမှာပြပြမပေါ်တော့တာအဆုံးသက်တယ်မမျိုးတော့ကြောင့်ငါကြိုက်နေတဲ့တွေးနေတာဘူးငါဘာလို့မဲဘာလို့မဲဘာလို့မဲနဲ့ဒီမင်းနေချမနေဘူးလားဒါတတိတွေဂိမ်းထားတော့မတည့်တဲ့ခါမှာဒေါသဖြစ်ပူတော်ကြဆိုတော့အချိန်နေကောင်းလားကောင်းပါဗျာဘုံသုံးမထွက်နိုင်မှာမလားကောင်းပါဗျာအခုလေအဲ့တော့ဆက်နေမှာဘောကိလေသာကိုကာမကိုဝိပါကတပတ်နေနေမှာဘောဝိပါကနောက်မှာကိလေသာကိုကာမကိုဝိပါကနောက်ပါလေဒီတိုင်းပဲအမောင်ဖုံးတော့တခါဝိသာပြန်ဆက်တဲ့မသေးတမ်းမှညနေတတရားအညံ့တရှိရဲ့အညံ့တပြန်ဖို့မှာပေါ့အာတဝါကြောင့်ဝိဇ္ဇာတက်ဖြစ်တော့ကိလေသာဝိကမ္မဝိပါဒဘယ်ဘဝရရတွေ့ရပြန်ပါလဲ6
เอมโนนี่พอเลยไม่ติดญาณมุสุยกิเลสาโหกามาโหครับแล้วว่าตีกานี้แหละมโนนี่มาพออูล่ะครับแกอภิเษกมาญาณนี่สรอกิเลสาโหกามาโหครับสมมั่นมั้ยล่ะสมมั่นครับตัตวะไม่ရှိအကောင်းထဲမရှိတဲ့အပြင်အတိတ်တွေပေါ်ပြီးအဆုံးတက်ပြပဲဓာတ်နဲ့မသိတာပါလေအဝိဇ္ဇာတဏ္ဏဥပလာပြီလေကိလေသာဝင်လာရင်ကာမဝတ်တားလို့ရလားမရပါဘူးအကျိုးပြောတားလို့ရပါမလားမရပါဘူးကဲနွားဖြစ်လဲနွားမှလည်းဒွါရချက်ပါတိကန်နည်းမှာမနှောတိပေါ်တာဟုမသိပြဘူးကိလေသာဝင်ကာမဝတ်ဝိပါဒအဲ့ဒါဆုံးမှာမလားဆုံးပါဗျာဒါအရှိကိုရှိတိုင်းမြင်တော်မူလို့ဟာတဲ့တတ်တော်မပါဘဲနဲ့အဆုံးတတ်တယ်မြင်တော်ကြောင့်ဝိပါကနာမှာကိတ္တံမလားလို့ကြောင့်ဝိကထွက်ပြီတုတ်ပြီတော့ကမလဲကြိုက်တဲ့အချိန်အမူအရာလိုက်မှာတိုက်ရှင်နဲ့တိုက်တော့ငါအကြိုက်ငါဝါလာမရှိတော့ကြောင့်ကဲပူဇော်လို့သေးလားဘာမှမပြီလားအဖေရားတရားဆိုတာပြည်များကြောင်းလားကိုယ်ကြောင်းလားအဲ့တရားပြီးတော့ပြီးနေပြီအဲ့ဒါရှုရဲမှန်လည်းပဲညာလေးတက်လိုက်လေဝိပါကအားဖြင့်ကဲရှုဝင်ရနေတဲ့လောင်းနေတဲ့မနောတိပေါ်မနေဘူးလားကဲရှုစေကာလမှာပေါ်သည်များထုတ်စေပါပါမလားအဟောင်းလားအတ္တလားထုတ်စေကာလပေါ်သည်များရှုစေပါပါမလားအတ္တကလည်းအချိန်နဲ့မျှသူဒီက80တလပြီးဆုံးတာအဲ့ဒါဝိညာဉ်အဆုံးရှိတာပဲအမောရလားပြည့်မြတ်ဆုံးကမရှိဘူးလားရှိပါရဲ့အေးလေ तू အဆုံးတတ်တာရှိနေတာပဲကိုဒါဆိုမှန်နေပြီလို့မှတ်ကြပါဒါဖြင့်ရှိကို17တဏ္ဏလာလေးလားဟုတ်ပါဘူးခင်ဗျာဟိုတဏ္ဏမလိုက်နိဗ္ဗာန်တတ်ပေါ်နေပြီလေတကယ်မြင်တာကတော့ဝေရဓမ္မသင်္ခါရောမြင်နေတာပါတော့မရှိလို့တိုင်းမြင်နေတော့ဟာမြင်မှားနေတာလေးလားဟုတ်ပါဘူးခင်ဗျာဒီလိုတော့မှထွက်ပြီလို့မှတ်ရငါလောက်နဲ့ခဏနားထားမယ်နော်လောက်စီလောက်စီကြအောင်ပဲဒီကနေ့ဘုရားရှင်ဟောကြားဆုံးမှာတော့မူတဲ့အတိုင်းမိမိတို့တန်တမ်းမှာတကယ်ရှိတာတွားရဘယ်နှပါလဲဘယ်ဘောရရမဲခန္ဓာရင်ပေါ်ပေါ်တွားရဘယ်နှပါလို့ဒီရအပူရှိပါမလားရောက်ရင်သာရောက်မယ်နော်အောင်တိုက်တဲ့ခါမှာအိပ်ပျော်နေသေးပါမလားလို့ရဲ့ခမငါးဒွါရမှာတိုက်တော့ပိစားဒွါရဝီထီပြီးနောက်လည်းမနှောဝီထီတဲ့မနှောထီတွေးကြပေါ်မလာဘူးလားပါရနောက်စိတ်ကဆက်လက်ခံဆုမြတ်တဲ့ခမအမောင်ဖိုးရင်တော့ညံမလာရင်ကန်းညံမလာရင်ဘုသုံးမလွတ်ပါမလားညံလေးနဲ့ကြီးလိုက်တော့တတ်တာဟုတ်သေးလားခမကောင်းမှလက်ပါချီပါပြောသေးလားဆုတ်ကြမိရထားလို့ရလားအဟောင်းလားအတ္တလားအချိန်နဲ့ထပ်လိုက်တော့ရှင်းဆက်မှလားပြီးဆုံးတာလားဒီကဲသူသွားပေါ့လေရဲ့ဒီမှာမြတ်စွာဘုရားမြတ်အထုခာကုသန္တန်ကိန်းနဲ့ကိလေသာတတ္တိတွေကုန်ခန်းလို့အရဟတမေဖို့တိုင်ပေါ့မြောက်ပြီးတဏ္ဍအစပြတ်ခာဇာတိမလာခန္ဓာသတ္တိငြိမ့်နိုင်ကြပါစေธัมโมตัณฑะมังโฆ